ခန္ဓာဉာဏ်ရောက်တရားကိုတည်ကြံကြိုကိုပွားများအားထုတ်တဲ့ယောဂီတယောက်အနေနဲ့ဒီလာစင်ကြရမယ်စိတ်တွေတန့်ရှင်းနေရမယ်စိတ်တွေတန့်ရှင်းပြီးတဲ့အခါမှာမိမိရဲ့ခန္ဓာကိုယ်ကိုဉာဏ်နဲ့ကြည့်လိုက်တော့ပါတွေ့လေမေးရင်ရုပ်တွေ့တာပေါ့နော်အခုကနံကအရှုပဲနဲ့ရုပ်ကိုရှုတဲ့ပုံစံပေါ့နော်နံကိုရှုတာကြတော့သံဃာယံဒီကအပ္ပနာဇံလေးရထားရင်တော့လွယ်တာကိုနံကမြင်ရတာမဟုတ်ထိရတာမဟုတ်ဉာဏ်နဲ့တရားမဲ့ကိစ္စဆိုတော့တမတိအမကောင်းပဲနဲ့သူ့ကိုမြင်ဖို့ဆိုတာလွယ်ကူဘူးဒါကြောင့်မို့လွယ်ကူတဲ့နိလန်းနဲ့ပေါ့နော်မြင်အောင်ကြိုးစားတဲ့အခါမှာသုဒ္ဓဝိပဿနာယာနိကဝိပဿနာလမ်းစဉ်စစ်စစ်လေးတမထာနာကိုမလိုက်ပါနဲ့တနည်းအားဖြင့်ပြောဆိုရင်ဇံမရပဲနဲ့ညံပေါ်လုတ်တဲ့နီးပေါ့နော်ဒါမဲ့ဇံမရပဲနဲ့ညံပေါ်လုတ်တဲ့နီးမှလည်းပဲမြင်းမြန်ဆန်ဆန်ရုံနံပွဲတင်တဲ့ယောဂီတယောက်အနေနဲ့ဆိုရင်တော့စေတဝိသုတိစိတ်ရတဲ့ရှင်းတာကိုလိုတယ်အဲ့ဒါတော့ဥပ္ပစာရသမာဓိကိုသူကသုံးတာပေါ့နော်တရားကိုမှတ်လိုက်တဲ့အခါမှာနေရဏကင်းတာပေါ့ပြီမဲ့လို့သမာဓိရနေတဲ့အခြေအနေပေါ့နော်နောက်တနည်းပြောရမယ်ဆိုရင်တော့နမိတ်တင်တဲ့အခြေအနေပေါ့နမိတ်နဲ့ထုံးပြီးကြည့်ရင်အရာအလုံးမြင်တယ်လို့ပေါ့ဥပမာလောကမှာမောင်းနေတဲ့အခါပေါ့နော်တံမီးလေးထုံးပြီးတော့ပစ္စည်းကိုရှာရင်လောကကိုတွေ့လို့ပါပဲဒီတိုင်းပါပဲနမိတ်နဲ့ရုပ်ကိုကြည့်တဲ့အခါမှာရုပ်ကထင်ကနေလင်းကနေဖြစ်နေတယ်လို့ပေါ့နော်အဲဆိုတော့မျက်စိလေးမှဲ့ပြီးတော့တရားမှတ်တဲ့အခါမှာနမိတ်လေးကထင်တဲ့ဉာဏ်ကိုခန္ဓာပဲလက်ကြည့်လိုက်တဲ့အခါမှာကြည့်တဲ့ယောဂီတယောက်အနေနဲ့ရုပ်ကိုကြည့်မယ်ဆိုပေါ့နော်သူကစတုတ္တတဝဝဋ္ဌာလေးကိုသူကပြောထားတာရှိတယ်ပထဝီမာဂျန်လေးပြောချောပေါ်သဘောရှိတယ်ယုတ်တွေကိုမြောင်းကြည့်ပြီးပြီးတော့နောက်ထပ်လာမယ်အာဘောပေါ့နော်အာဘောအာဘောဆိုတော့ရည်တက်လို့သူကသုံးတယ်ပေါ့နော်အရေးမှာကြိုးဝင်တဲ့ဆွဲလန်းစရာဖြစ်တဲ့ပါလို့ဆိုရင်သဲကြီးသဲကြီးပြီးရင်တလေးဒီတလေးဒီအဝေးဒါရအဘောဓာတွေနော်ပြီးတော့ဆွေအစီခဲအစီကဲပြင်းရေရေအိုးခန္ဓာကိုယ်မှာဒါရရှိတာဟုတ်ဗျာစီကြီးစီကြီးဒွေဒွေပြင်းနှံ့အစိကျင်းငယ်နှံ့အစိကျင်းငယ်
ဒါတွေအားလုံးကဥစ္စာခန္ဓာမှာရှိတာเนาะသူများစီမှာတွားကြည့်စရာမလိုဘူးသူများမှာပဲရှိတယ်ငါမှာမရှိဘူးလို့မထင်နိုင်ပါနဲ့ဥစ္စာမှာလည်းရှိတယ်ပေါ့เนาะအခုစဉ်သဲချီရှိတာပဲလေအဲမွေမှာဆိုရင်မွေကြီးသဲချီပါပြောကြတာပဲလူတွေမှာကြတော့လေတိတိတန်တန်ပြောနေကြပါဘူးအတော့မွေလို့လားပါလားတော့မသိဘူးပေါ့เนาะတလေးရှိတာပဲပြေးရှိတာသွေးရှိတယ်ချွေးရှိတယ်စီခဲရှိတယ်မြင့်ရှိတယ်စီကြီးတွေနှက်အစေးခြင်းငယ်အဲ့ဒါအားလုံးနဲ့ပတ်သက်ပြီးကိုယ့်ရဲ့စိတ်ချက်မှာပေါ်မယ်ဉာဏ်နဲ့တွေးပြီးဆိုတာရုပ်ပဲဒါပေမဲ့တခြားရုပ်မဟုတ်ဘူးအာဘောတဲ့သဘောရှိတဲ့ရုပ်အဲလောလောကူမှန်တော့ရုပ်လို့ပဲနာမည်ပေးထားလိုက်ပါဉာဏ်နဲ့ရုပ်လို့ပဲမှတ်ထားလိုက်ပါဒါအာဘောတဲ့သဘောဒါရုပ်ပါပဲအာဘောတဲ့သဘောသဘောသဘောလို့သွားမှတ်နေမှာစပေါ့နော်ရုပ်ရုပ်လို့သိပေးနေုံပါပဲဟုတ်ပြီအဲ့ဒါအားလုံးဒီမှာတော့မဟုတ်ဘူးလေဘာတွေ့တွေ့ပေါ့အတွေ့အလွယ်ဆုံးကတော့ချွေးနေတယ်လို့ပဲယောဂီတရားထိုင်တဲ့အခါမှာပူလာပြီးဆိုရင်ချွေးကပတ်တတ်တယ်။ဒါတည်းမကဘူးဗျာ။အပြင်ကရာသီဥတုပူမှာမဟုတ်ဘူး။စိတ်တွေပူနေတဲ့ပဲချွေးကပတ်တယ်ဗျာ။ပြီးတော့လေစိတ်ပူပူရာသီတို့အေးအေးဘလိုပဲဖြစ်ဖြစ်ဗျာ။ခြေနေတယ်ဘလိုပဲဖြစ်နေရှိနေပေါ့နော်။အတွေ့ကတော့အေးတန်းကိုပတ်တယ်အဲ့ဒီသဘောတရားလေးကိုသွားတွေးလိုက်မယ်ယောဂီတို့ကတွေးပြီးဆိုရင်ဒါလည်းပဲရုပ်ပဲဒါပေမဲ့တန်တကျင်အာဘောဇက်ပေါ့နော်ဒါလေးကိုနားလည်အောင်ကျွမ်းကျင်အောင်ကြိုးစားပြီးမှတ်ထားရမယ်တတိအာမကောင်းရင်တော့တော်တော်မလွယ်ဘူးပေါ့နော်တော်တော်မလွယ်ပါဘူးဘဝလေးကြောက်စရာသိကောင်းတာပဲမိစေတမိတ်တွင်မှာဘာမှမဆိုဖြစ်သွားနိုင်တယ်ပေါ့နော်မနေ့ကဒီဘောပေါ့နော်ဥစဉ်ကပြင်ကိုခဏထွက်တယ်အဲ့မှာစကားပြောမိတာပေါ့နော်အိုးဥစဉ်တော့မှတ်ထားတယ်ပညာလို့ဆိုတာလေပညာလို့တော့အတော့မကြဘူးဆိုတာရဲ့ကိလေသာမကင်းသေးတဲ့ယူဘာမဆိုဖြစ်သွားနိုင်တယ်ဆိုတာရဲ့ပေါ့နော်ကြောက်စရာကောင်းနေတာအဲ့မှာလူတယောက်ပေါ့နော်သူကမိမိလဲသွားတကယ်တော့ဥုံတော်ကြောချိခိုက်သွားတာပေါ့နော်အဲဆေးရုံရောက်မြန်ပြီးတော့အသက်တော်ရှင်ပါရဲ့အေးမြောင်းတော့ဘုသူ့ကိုမသိမှန်ပြီးတော့ဘုသူ့ကိုမှတ်ထားတဲ့တင်ညာလေးလူပြည့်နဲ့တိတ်မိတယ်ပေါ့နော်တင်ညာပညာတော့စင်မချရဘူးပညာရှိပညာရှိဆိုတာစာတတ်တာပြောတာမဟုတ်ဘူးနော်အခုလိုမျိုးယုံနံကိုကိုယ်ကိုယ်ပြန်ပြန်ချာချာနာနာသိအောင်ဝိပဿနာဉာဏ်နဲ့ရှုထားတဲ့ပုဂ္ဂိုလ်တယောက်ရဲ့သတိအားပညာအားကောင်းရင်မေ့ဖို့လည်းမလွယ်သလိုဖြစ်ဖို့လည်းခက်ပါလေ။ဒါပေမဲ့ဥစဉ်တော်ကလေခန္ဓာမှာရှိတဲ့သဘောတရားလေးကိုဉာဏ်နဲ့မှတ်ဖို့ဆိုတာတဲ့။သိဉာဏ်နဲ့မှတ်ဖို့ကြိုးစားတာကိုပြ။မှတ်မိရှာပါတယ်။အခုပြောရင်ဒီသာရစာရေးထားမယ်။ပြီးတော့ဓာတ်ပုံရေးထားပြီးမှတ်ပြီးပြီ။ဉာဏ်ပေါ်တာပေါ့သူတို့ကတော့အဲ့ဒါမှတ်ထားမယ်ပေါ့နော်။မှတ်မိကောင်းမှတ်မိလိမ့်မယ်။ဒါမှတ်မိတာသိဉာဏ်နဲ့။အဲ့ဒီသိဉာဏ်နဲ့မှတ်မိတာခိလေသာမကွာဘူး။ပညာနဲ့မှတ်ပြီးသိမိမှာခန္ဓာမှာရှိနေတဲ့ဒိဋ္ဌိကပွားကြတာအဲ့ဒါကိုကြားပြီးတော့လေဘယ်လိုပြောရမလဲအဲ့ဒီပုဂ္ဂိုလ်ကကိုယ်လည်းမသိပါဘူးအဲ့မျိုးပေါ့နော်အဲ့ကြောင့်အော်ဘွားရလေးလို့ဘာမှစိတ်မချရဘူးပဲကိုယ့်ကိုယ်ကိုယ်လေးမြဲတဲ့ထင်နေတာလူတွေကလေပြောတာသိလွယ်တာပဲအိဋ္ဌသဘောလေအိဋ္ဌသဘောမြဲတာမှမဟုတ်တာမရဏသဘောလေတည်တတ်တာပဲလေပြောသလောက်တကယ်တကယ်တွေ့ကြုံရင်မဲမဲမချင်ဘူးဗျာဆိုပါစို့အခုအတိတ်မေးသွားမယ်ဆိုရင်ဦးစင်းနေလည်းပဲကြည့်ကြည့်ပေါ့နော်အတိတ်မေးသွားမယ်ဆိုရင်စာတွေလည်းမမှန်မိတော့ကိုတိထားတဲ့အားလုံးက gone တော့ပျောက်သွားပြေပျောက်သွားတာတော့မိမှပေါ့နော်ရှင်အနန္တရသတိနဲ့ဆူထားတဲ့အရာတွေကကမ်းတော့ရှိတယ်ကမ်းတော့ရှိနေမှာကမ်းမပြောက်ဘူးဘယ်လိုပဲယူယူဗျာယူတဲ့ပုဂ္ဂိုလ်ကမ်းမကောင်းမထင်နဲ့တချို့ယူကကမ်းကောင်းတာပဲเออจําพูดอ่ะบ่ไอ้บูรพ่อพญาโตยูยูก็แต่ว่าอย่างเอ้ยบีนี่เนาะบีนี่ถ้าอย่างโมไม่หลีตั้วไม่ลงเนี่ยกั้นกั้นเป้ตัวสู้ท่าไปดาแต่แม้ไอ้กั้นกูสู้แต่แท้มาญาณไม่ป่าดาบ่เนาะญาณไม่ป่าเองไอ้กั้นนี้กูนี่ตั้นณีอ๋อสิ้นลงจ่อพี่ณีอ๋อไม่มีอ๋อกูลงเลยซะไม่ရှိกูเนี่ยအရိယာယူရဆိုကြဟုတ်လားဘုရားရှင်သာယူတာလေပ
فاكر أريان يقول عليه تقول أريان على جودي نابو أنا تقول له جودي كان بيا بدي تامن جي مسجد يورا با فاكر لهم يقول عليه تقول له الدنيا نه بورا مو الدنيا نه تشا ما تشادوي رامو خان دام ما شادوي دوارا تقول له كله بيني نو بينو بين ها تين نه تين نابه لي ما فيه ولا ما تين نه نو ما فيه ولا ما تين نه لو أتان تين ما تين نه بيجا لا كو تامن تارا نه تامن تارا نه بيدا مو هو အချိန်လေးလိုက်ကြောင်းလဲသွားတတ်တာအခုလိုမျိုးပေါ့နော်တင်ညာပြောင်းသွားပြီးတော့ပေါ့နော်အတိတ်မေးသွားမယ်ဆိုရင်ဘယ်လိုလုပ်မှာတော့ဘာမှမမှန်ပြီးတော့ဘူးတွေ့လမ်းစဉ်တော့ကောင်းပါပဲနော်ဒီအတိတ်မေးတဲ့ပုဂ္ဂိုလ်တွေယူတဲ့ပုဂ္ဂိုလ်တွေပေါ့နော်သူတို့မှလေကိုယ်တို့လည်းမသိတော့အခုတို့လည်းမသိတော့ဘူးဗျာအဲ့ဒီပုဂ္ဂိုလ်တွေကိုထိတာနဲ့တင်ကြောက်စရာကောင်းတာတွေ့ရတယ်ဒီတိုင်းပဲအရိယာမျိုးလုံးထဲမှာပုရုဇဉ်တွေကအိမ်မေဝိနာခံစားရတဲ့အယူတွေယူယူမဟုတ်ယူလဲယူတယ်အတိတ်လဲမင်းနေပြီလားဘာဖြစ်လို့အတိတ်မေတယ်ဆိုတာလဲမှန်သမျှမမှန်ဘူးပို့ပြီးတော့ယူရတယ်ယူနေသေးတယ်ဆိုတော့လေဘယ်ရောက်မှတန်ဖိုးထားပြီးမှတ်ထားတာမရှိဘူးအယူတွေကဒီတိုင်းပဲလေအတိတ်မေတဲ့ပုံပေါ်ကယူနေတူဘူးကျူစားပြီးမှတ်ပါတယ်မမှန်မိတာဒါကြောင့်ဦးဇင်းတော်ကမှတ်တော့မှတ်တယ်မမှန်ဘူးဒါပေမဲ့မှတ်တဲ့အရာကိုလည်းပဲတန်ဖိုးထားမမှန်ဘူးဘာလဲဒီလိုယူနေတူတော့အဲ့အတိတ်မိတဲ့အယူလိုဖြစ်နေတာမောဟရဲ့နှောင့်မှုမှုပဲပြောမှာပေါ့နော်သူတို့သင်ရတယ်ကုသိုလ်တွေသင်တယ်အကုသိုလ်တွေသင်တယ်အကုသိုလ်ကမလုပ်တဲ့ကုသိုလ်ကလုပ်တဲ့နည်းအဲဒါမျိုးတွေကိုအသိထားတာပေါ့နော်ဒါတည်းမကဘူးကုသိုလ်ကတမ်းမဲ့တင်တာမဟုတ်ဘူးကုသိုလ်ကတမ်းမဲ့တာလည်းပဲအကုသိုလ်တခုပဲကိုကတော့ဒီသင်တဲ့ခါမှာပါတာပေါ့နော်တကယ်တကယ်ဉာဏ်နဲ့ကြည့်တဲ့ခါမှာကုသိုလ်အကုသိုလ်လောက်ပဲသိတဲ့အသိဟာကိရိတာကိုကြွားချဖို့လုံးဝအဖြစ်နဲ့အဖြစ်နဲ့အဲ့ဒါကြောင့်ဒိဋ္ဌိဝိသုဒ္ဓိသူသုံးနာရှိရှိနဲ့ဒိဋ္ဌိဝိသုဒ္ဓိတလွဲ့မြင်တာတွေအယူဆန္ဒတွေအားလုံးကိုတန့်ရှင်းပြန်နောက်ထပ်ယူစရာမရှိစရာဟိုဥစဉ်တော့ဘယ်နဲ့ဘဝလောက်ထပ်ယူအောင်လဲမသိဘူးတော့เนาะအဲ့ဒါကြောင့်အခုလိုမျိုးပေါ့เนาะဖျားဆိုတဲ့ဆေးဆရာနဲ့တွေ့နေတဲ့အချိန်မှာစီလီကိုမှန်မှန်ပေါက်ပြီးတော့ပို့ဖို့ကြိုးစားဖို့တော့လိုနေပါအားဆရာဝရှိတာပဲထင်တယ်ဥမာပေါ့ဆရာဝန်တော်ကုရှာပါရဲ့ကိုကဘီယုံဆိုင်တော့ကိုကအယူအမပြောက်ပဲဖြစ်တတ်တယ်ဗျာနော်အဲကြောင့်ပြင်တော့ပြင်ထားဖို့အချိန်တန်ပြီးပြောရမှာပေါ့နော်ပြောပေါင်းလည်းမလဲတော့ပါဘူးအေးဟိုကလည်းပြန်ပြောပေါ်လေးရှင်းရလည်းတတိထားပြီးဒီကိုမှန်ပါတယ်တယောက်နဲ့တယောက်တတိပေးရတာပေါ့နော်ကျေးဇူးတော်ဘိုးလေးဥစဉ်လို့လဲစားတော့တင်တော့တင်တာပေါ့နော်ဒါပေမဲ့စားတင်လို့ခန္ဓာမှာညံကတ်တာမဟုတ်ဘူးဗျာခန္ဓာမှာတတိနဲ့ညံနဲ့ကတ်မှတာညံကတ်တာမျိုးနော်အခုအဘောရဲ့သဘောဥစဉ်တော့ကယူစီတာဖွဲ့စီတာပေါ့နော်အဲယူစီတာဖွဲ့စီတာပဲဥစဉ်ပြောအေဘီဘီပါပြီလဲဆိုရင်တလဲလို့တဲချီလို့ပေါ့နော်ပြီးတော့ဒီဆုံးဒီဆိုဆိုတာအပွေကြီးဥစဉ်တော့မှတ်ထားတာပေါ့နော်တေဇောအပူအေဒါမဲ့အဲ့အပူအေထဲမှာအပူလေးကိုတစ်ချက်ကြည့်လိုက်ရင်ကိုကိုလောင်နေတဲ့အပူရှိတယ်ကိုကိုလောင်နေတဲ့အပူဒါတမျိုးပူယုံမဲ့နော်ပူယုံမဲ့ကိုကိုလောင်နေတဲ့အပူဆိုပါစို့မိပူတာနေပူတာဒါကိုကိုလောင်တာပဲနေပူရတော့ပြောတော့ sample ဘယ်လိုပဲပြောပါပူပူတာပဲလေဒါပေမဲ့အဲ့ဒါကိုလေတာလို့ရတယ်ပေါ့တာလို့ရတယ်ဒါပေမဲ့ပူတာတော့ပူတာပဲပေါ့နော်တာလို့ရတယ်နောက်ထပ်ရှိသေးတယ်လူကိုပုံမင်းစေတဲ့အပူပုံမင်းစေတဲ့အပူပုံမင်းစေတဲ့အပူတန်ကြီးလူတွေကဘာဖြစ်လို့အိုလာတာတော့ဘယ်သူမှအိုချင်တာမဟုတ်ဘူးပူအောင်လည်းဘယ်သူမှလုပ်နေတာပေါ့ကိုယ်လို့ကိုပုံမှန်လုပ်နေတာပဲဘသူမှအခုကြိုးစားနေကြပြီမအိုစေးကိုတွင်ရကြားတဲ့လောက်တွင်ကြားတဲ့လောက်တွင်အရေးတင်းတာလောက်ပဲရမှာအသားကိုတုတ်ထားလောက်ပဲရမှာအယိုးကိုမဆွအောင်လုပ်လို့မရဘူးအယိုးကိုမကွေ့အောင်လုပ်လို့မရဘူးကြားတဲ့လောက်တွင်ဗျာရှင်မအထင်သေးတာမဟုတ်ဘူးအထင်သေးတာမဟုတ်ဘူးအမှန်တရားရှိနေတာကိုဒီအမှန်တရားကိုသိယူနေရတယ်ဒုက္ခသစ္စာလေဒုက္ခသစ္စာကိုဒုက္ခသစ္စာပြောင်းလို့ဗျာဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိ
اون بي توا اكو او مين سي ده ابو بده هو او اون لو ملو ده بده ما او اون لو ده مو هو ده بما لي ادي لي لو بابي تبي بينه جين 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 لا بابا بو نو بده وي كازا ده نو نو فكان لي ملي تي تي لي باي ها ما تي لو ميا لاون كو نو فكان لي لا ဟာဘာနဲ့မှတီးလို့မရဘူးတိကျတာနဲ့အကုန်ပဲ့ကျုပ်ပဲ့ကုန်မှာအော်ဒီပြည့်နဲ့ရင့်ကျက်လာတယ်ဒါပေမဲ့လေအိုတဲ့ခါမှာဆွေးမြေ့လာတာဟုတ်ဗျာလဲရင်ကျိုးပြန်မကောင်းတော့ဘူးအဲ့ဒါအားလုံးကတချမ်းမို့ပုံမင်းစေတဲ့အပူတစ်မျိုးအဲ့ဒါပါလေတေဇောရဲ့သဘောပါလေဦးဇင်တော်ကလေထက်ကိုမတွေ့တာထက်ကိုမတွေ့တာရှိနေပြီးသားပါပဲကိုကထက်မတွေ့တာဟုတ်ဗျာပြီးတော့ပြင်းစွာပူသွားဘူးပြင်းစွာပူတဲ့အပူရှိတယ်မခံနိုင်ဘူးလေအော်တာဟိတာအပူပေါင်းကေမုံလေးပူလိုက်တာပူလိုက်တာပူလိုက်တာဆိုတာမျိုးပေါ့နော်အဲ့လိုဒီပူတာမျိုးအဲ့ဆိုပါလို့ဗျာဦးဇင်းတို့တစ်ခါကြာရင်ဒီအစာမှားတာပါရှိတတ်ပါလေဘာကြီးလေးတအားပူတာမျိုးပေါ့နော်ဒါသာမန်ထက်ပူတာအဲ့ဒီပူတဲ့သဘောကလည်းပဲတေဇောရဲ့သဘောပါပဲပြီးတော့အစာကြည်စီတဲ့အပူအစာကြည်စီတဲ့ပူအဲ့ဒီပူမရှိဘူးဆိုတော့စတဲ့စာမကြည်ဘူးဗျာအဲ့ဒါအားလုံးကတေဇောရဲ့သဘောပါပဲတဲ့ဒါကြောင့်တေဇောရဲ့သဘောလေးကိုလည်းနားလည်အောင်လုပ်ထားဖို့ဟိုအပ်တယ်ရုပ်ကိုရှုမှာဘူးဗျာညံတဲ့မှာဘာပေါ်လာလဲဆိုတော့ဥစ္စာတို့သိမှာမဟုတ်ဘူး။ဘုရားကိုပေါ်ပြီးမဲ့ဟိလို့လဲတရားကကိုယ်ပြောထားတာဟုတ်ဘူး။ကိုကလည်းပဲဘုရားကိုပဲရှုမဲ့ဟိလို့သတ်မှတ်ချက်ထားလို့မရဘူး။ဝိပဿနာကလေအဝေါ်စရာထင်ရှားစွာပေါ်ရာကိုသာသိနေရတာ။အဲ့လိုသိတာကိုပဲရှုတယ်လို့ပြောတာပေါ့နော်။ရှုတယ်ဆိုကြည်တာပြောတာပါပဲ။ညံတဲ့သိတာကိုမျက်စိနဲ့ကြည့်တယ်လို့သင်ရှားစွာပေါ်လာလို့ရှုတယ်လို့ပြောတာဘယ်လိုပဲပြောပြောပြဉာဏ်နဲ့သိနေပုံပါပဲเนาะအဲ့ဆိုတော့သူကဘယ်ဟာပေါ်လာမလို့ဆိုတော့မသိဘူးပေါ်တာကိုသိအောင်ပဲအခုကာလမှာဆိုရင်ယောဂီတွေသိအာနာကိုပေါင်းတယ်ဒီရိဒ္ဓာတွေကတစ်ခုနဲ့တစ်ခုမတူဘူးပေါ့เนาะတချို့ရိဒ္ဓာတွေကဒီရက်တို့စကန်တွေရှိတယ်တချို့ရိဒ္ဓာတွေကရက်ရှိစကန်ရှိတယ်တချို့ရိဒ္ဓာကြတော့အမြင်နေပေါ့เนาะအမြင်နေယောဂီတွေရှိတယ်တဏိကတောင်မှာဒေတာတစ်ခုစင်ကြောက်သွားသေးတယ်ပေါ့เนาะတကယ်ကိုတိုးတဲမှာပြတော်တော်လေးကိုတော်တော်လေးကိုပြောပေါ့เนาะတော်တော်ဝင်ရတယ်တော့တော်တော်ကြတယ်တော့ထွက်ခြင်းလဲဆိုရင်အဲ့လိုနေရာမျိုးသွားနေရင်တော်တော်အဆင်ပြေမှာအလှရှင်တွေများတော်လိုက်တာအလှရှင်တူတည်းလှူထားတာနဲရမဟုတ်ဘူးခြံချိန်အဲ့ဒါမှလေးအေးစစ်စစ်မှတ်ကြတာပေါ့เนาะအဲ့မှာတွေးနေတာပဲလေဆယ်တော့တော့မတွေးခဲ့ပါဘူးဆရာတော့တွားတဲ့ချိန်နဲ့တရားဟောတဲ့ချိန်နဲ့ပေါင်းတို့လို့ဟုတ်။ဩအဲ့ချို့ဆရာတို့မအားရှာဘူး။ဘာဖြစ်လို့တရားမှတ်တယ်လို့ရှိတယ်လေ။ကိုကသာလုပ်ရေရှုပ်ပြီးတော့အာတရားမှတ်ဖို့အချိန်မရှိဘူးပြောနေပေမဲ့လို့တကယ်တကယ်တရားရှာတဲ့ပုဂ္ဂိုလ်ရှိနေတော့မင်းလေး။တရားရှာတဲ့ပုဂ္ဂိုလ်ရှိနေတယ်မှာပဲ။အဲ့လိုတရားရှာတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့နော်။အရာရာအကောင်းဆုံးပြဖန်တီးပေးတာပေါ့လို့အပ်တယ်ဗျာ။သာထောက်ပံ့မှုတစ်ခုပါပဲ။ဒါအစိုးရလူကြီးမင်းများနဲ့အများကြီးဆိုင်ပေါ့နော်။အဲ့ဒီပုဂ္ဂိုလ်တွေတရားထိုင်တယ်မှာ။ဟာသူတရားလို့ခြင်းလို့တရားထိုင်တာပဲ။သူလို့ခြင်းသူလို့ထိုင်တာလို့။အဲ့လိုတော့မဖြစ်စရာပေါ့နော်။ဥစ္စာ sporting ပေါ့နော်။ဘာတွေလိုအပ်လဲ။ဘာလိုအပ်စားစရာပြီးတော့ပြေဖို့ပြောတာပေါ့ကို။ဒီ basic needs ပေါ်မှာပေါ့နော်။အခြေခံလိုအပ်ချက်ကခုဆိုရင်ပူတဲ့ကာလ။အခုမောင်းနေဝင်ကစားလေးမို့လို့အပူကလည်းညှော့နေတယ်35လောက်။ရှိနေတာပေါ့နော်ခုပြောတဲ့သားကြီးက35လာဖြစ်တယ်ဒါပေမဲ့ယောဂီတရားထိုင်တဲ့အခါမှာတာမန်ပိုးတော့ပူပါပဲတာမန်ပိုးကပူပါပဲအဲ့ပူကထင်ရှားလာတဲ့အခါမှာဘလို့မှန်တယ်အဲ့လိုပူပူများတာများလာတဲ့အခါမှာချွေးတယ်ရွှဲလာမှာပဲအဲ့ဒီချိန်ကျရင်ဘလို့မှန်တယ်ဒါထင်ရှားတာမှန်ဟုတ်ဒါပဲမှတ်မယ်ပြောလို့ရဘူးဒါကြောင့်မူစင်တော့တတ်နဲ့တလောက်ပေါ့နော်တတ်နဲ့တလောက်ဒီချွေးထွက်များတာလည်းအတူတူတော်တော်များအံတွေတော့မြန်မူတဲ့နေအသက်ကြီးတဲ့ပုဂ္ဂိုလ်ကိုသိအားနာတာပဲ။ဘာဖြစ်လို့မြောင်ဆိုလို့နိုင်ငံရလေတရားကျင့်တဲ့ပုဂ္ဂိုလ်တယောက်အတွက်လည်းပဲထောက်ပံ့မဖြစ်တာပဲ။ပြီးတော့ပညာရှာတဲ့ပုဂ္ဂိုလ်တယောက်အတွက်လည်းထောက်ပံ့ဘာဖြစ်လို့မဖြစ်တာ။ဘ
ဒီချိုပြောမှာဝရှိမန်ဒီဒီနဲ့မဒီအောင်ဆောင်နေတာပါမဟုတ်ပါဘူးတိကျနေတာ ဒီချိုပြောမှာဝရှိမန်ဒီဒီနဲ့မဒီအောင်ဆောင်နေတာပါမဟုတ်ပါဘူးတိကျနေတာအဲ့မှာထောက်ပံ့တော့မရသေးတာတော့အမှန်ပဲပြောသာမဏေပြုလုပ်ငန်းလို့ပုံမှာပေါ့နော်ဒီကသမားတွေပညာခန့်ကန်ကဏ္ဍနဲ့ပတ်သက်ပြီးတော့တထဲဝင်ဝင်နဲ့ခန့်ခန့်နာနာကိုပြောကြပါစို့ဘယ်လိုလေးအခုဒီတစ်ခေါက်ခီးသွားတာတော်တော်လေးကိုအမြင်နဲ့ကျက်လာတယ်ပေါ့နော်ပြီးတော့တော်တော်လေးလေး ดูดีกว่าพิเศษจริงๆนะพอเตียไทยตัวเป็ดเตียมาไทยตัวเป็ดเตียมาไทยตัวเป็ดเตียมาไทยรู้อะไรตัวบัวตัวปะเซ็นทาราบาเปเตียมาไทยรู้สรุปตัวเป็ดเป็ดตามหมดเลยเนี่ยกรุณาสรุปปกโกตัวพิเศษน่ะบ่าวจ้ะอเส้นไม่มีหมู่จริงมาพิเศษน่ะกูเปียบุรีราสรุปอะไรเตียเป็ดตัวเดียวจีพิเศษน่ะบ่ฮู้ปกโกจีพิเศษน่ะกูเปียกูนี้ซ้อมเปียได้ไทยนักงานมาวัฒนธรรมการลูกขอราบ่าวเนาะตัวมาแล้วธรรมกายาบ่าวกะจองธรรมกายาจองดอกจีบ่าวเนาะ
فانو يوغي يوديا ما ده كام ابو نو كان اقوى فابيان مولي جو ماري اي فابيان مولي دشا لارام فو نو بدو بي ابو دي زو وحيو بالدار انا اقوزن تنشان زو قورا لي بو نو اي قورا لي كو بوا سوبا زو كو بوري نو بوري بو نو بوري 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 زو ده اتينه كان اتينه كان دوه ابو وا يون لن يو دوامي دوين لن دولا مي تيجا راو ممين مولي ساو جو لو ميا باو بلاو دي سولا نن لسو ين اقو سيارو جين دي داري بيا ไอ้ปู่ยามาโพดะโพดะบ่เปียลีโทดาบ่บลาดิဖြစ်သွားလဲဆိုဘိုင်းဖောက်ထွက်ပြီးတော့ဦဝပြင်ကြောက်သွားတာဒါဗိမဲ့သူ့ရဲ့မှတ်အားပေါ့เนาะမှတ်အားပေါ့ကြောက်เสียလဲကောင်းတော့အောင်ကိုအတူอยู่เสียလဲကောင်းတော့အောင်ကိုပေါ့เนาะအသိနဲ့ခံနိုင်တယ်ပြီးတော့ရှုမှတ်နေတယ်ပေါ့ဦထွက်သွားတာဘိုင်းပေါက်လို့ဦထွက်သွားတာအဲ့ဒီချိန်ထိသိခံပြီးမှတ်တယ်ဆိုတော့လေတရားရရတော့တာပေါ့ဘေးကဦးခုနပြောတဲ့ဥစဉ်ပြောတဲ့ရှင်ဘုရားဒီလောက်သိခံရင်လုံတော့ပြီလားဥထွက်သွားတဲ့ဆရာတော်ကဒီလောက်သိခံရင်လုံတော့ပြီလားခုနကဘာမှမဖြစ်တော့ဘူးချင်လို့ပြောမိတာကိုဗျာတကယ်ကခံတဲ့ပုဂ္ဂိုလ်ပဲပြီတာဘယ်လောက်ပူတယ်ဘယ်လောက်လီထူးတယ်ဆိုတာပူရတော့မခံစားဘူးသေးဘူးပေါ့နော်အဲဒါပေမဲ့လေထိုးတာတော့ခံစားဘူးတယ်ဗျာဖလန်နဲ့ထိုးတာကိုကိုကိုယ်တိုင်မခံစားဘူးသေးပါဘူးအတိတ်ဘဝကတော့ရှိကောင်းရှိခဲ့ခုမှာပေါ့နော်ဒါပေမဲ့စိတ်ထဲမှာလှန်နဲ့ထိုးရင်ဒီလိုနာတတ်တယ်ဆိုတာလေးကိုတော့ခံမှန်းမိတာပေါ့နော်အဘောဝါရောမရောက်ခင်ဝါရောကြိုပြောနေတယ်လို့ဖြစ်နေတာပေါ့ကြုံဘူးတာပြောတာပါတကယ်ကိုဂျင်ဝါနေပြောလေထိုးလိုက်တဲ့လှမ်းဟာတော့ကြောက်ဖောက်ခွဲသွားတယ်လို့ခံစားတာမျိုးပေါ့နော်လေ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 ထိုးတော့ဆိုးတယ်ပေါ့နော်အဲ့ဒီခြေနေမျိုးကိုရောက်တဲ့အချိန်မှာပေါ့နော်အလစ်ချင်းအားနဲ့တော့ racing မဖြစ်တာမှန်တယ်ဗျတကယ်မှန်ပဲဒါကြောင့်မို့ဘလောက်ပဲဒါနရှိရှိဘလောက်ပဲသီလရှိဒါနသီလကိုစိတ်ကမကန့်နိုင်ဘူးဘာဝနာတော်တော်ကိုကောင်းတယ်ပြောဒါနကပြည့်စုံရှိမှရတာကိုတိလာကြတော့ရှောင်းပြန်ဆောင်းပြန်ရှိမှရတာလေ။ဟောအခုကာယကံဝေစီကံလုံနေတဲ့ခန္ဓာမှာဖြစ်နေတဲ့ယုတ်ဝေဒနာကြတော့ဘာလုံမရမှာတော့စိတ်တွေလုံမရတာစိတ်တော်ဝိတုဒ္ဓိဖြစ်မှာရတာ။ဟာကြုံကြည့်ကြုံတဲ့ခါမှာပေါ့နော်ခံလဲခံရတယ်ပြီးတော့တတိလဲထားမိလာတယ်ပြီးတော့ကိုခြင်းလဲစာမိတယ်ပေါ့နော်တကယ်တကယ်ကြုံလာရင်ဒူတွေကကြော်ဖို့ဆိုတာမလွယ်သလားလို့ပြောမလွယ်သလားကျမ်းမာနေလို့ဒါအရာရာမလုပ်နိုင်ပဲထင်တာဘာမှမဆိုဖြစ်မယ်ထင်တာမဟုတ်ဘူးဟုတ်အဲ့ဒါကြောင့်အခုတည်းကနေတော့လင့်ချင်ပေးထားဖို့အများကြီးလိုအပ်တယ်အများကြီးလိုအပ်တယ်ပြင်ထားဖို့ပေါ့နော်အခုတေစောအခုဝါရွေးသွားမှာပေါ့နော်ဝါရွေးပြောတာဆက်နေတယ်ဆိုတော့ကြော်သလိုဖြစ်သွားတာပေါ့နော်အခုလာမှာကဝါရောဒီလိုသိထားတာကတော့အပြင်မှာရှိတဲ့လေတော့ပဲသိတာကိုအပြင်မှာရှိတဲ့လေကိုမှန်ရင်တော့ဝါရောကသအပြင်မှာရှိတာမှန်ရင်တော့ဝါရောကပိုင်းတော့ခန္ဓာထက်ဝင်စွန့်ဖြန်ပါဘူးညံ့ဟုတ်နော်ဝါရောအဲ့ဒီဝါရောဝင်စွန့်သိထားတာလေပဲဟုတ်ပြီနော်သူကတုံးကန်တဲ့သဘောပြီးတော့ဖောက်တည်တဲ့သဘောကိုပြအဲ့ဒီလေကလေဝင်စွန့်ခန္ဓာပေါ်မှာအထက်တော့တက်တော့ဒီလေကလေအထက်တို့တက်တော့လေခန္ဓာမှာဘာပေါ်ပေါ်ဗျာတတိမကင်းကိုပြောတာအထက်တို့တက်တော့လေချမ်းဖို့အဲတက်နေအဲ့အဲ့လေးတွေပြောတာအပေါ်တုံးတင်တာပေါ့နော်အဲ့ဒါကိုလို့တော့မဟုတ်ဘူးတခါကျရင်ဒီကိုချင်းစာမိတာပေါ့နော်ဒါကြောင့်ကိုကိုယ်တိုင်လည်းကိုချင်းစာတတ်အောင်ရောက်ထားပေးပါဘလောက်ပဲတရားမှတ်တဲ့သူဖြစ်ဖြစ်ကရုဏာအားလဲရင်အပြစ်ဆိုတာမြင်တတ်ပါဉာဏ်ကဥမာပဲကတ်တာကရုဏာဆိုသူများမှသွားကတ်ပြရမတူဘူးယောဂီလိုရဲ့တချို့ကဝိပဿနာရှုတာမှန်တယ်ကိုယ့်ရဲ့ခန္ဓာမှသာကိုယ်ကရှုတာကိုသူများကိုချင်းစာကိုရှုခဲ့တာမဟုတ်တဲ့တွေ့လူကြတဲ့မှာပေါ့နော်ဘယ်သူကမြာအဲ့လိုအချက်တစ်ပွဲအကျိုးနဲ့တယ်လို့လှုပ်ချင်ပါတယ်တဲ့အဲဘယ်သူကလှုပ်ချင်ပါလဲနေစင်စားကြည့်အထူးအပြင်စားတောင်းနေတဲ့အချိန်
ပြီးတော့လူကြီးစူးဝေးပြီးတော့လေဒီဒီပြောတဲ့အချိန်လေးမှာဆိုအဆင်တော်တော်မပြေဘူးအဲ့ဆိုဦးဇင်းတော်ကရုဏာလေးနဲ့အားကောင်းလုပ်ထားပါတယ်ပြီးရင်ဒီဝိပဿနာကရုဏာအားကောင်းအောင်ကိုရင်းစားဖို့ပဲဝိပဿနာအားကောင်းတာကသဘာဝသိဖို့ပဲဒါကဝါရော့တဲ့လုံပြတ်လို့ပေါ်တက်လာတာအဲ့မှာကရုဏာပဲပြန်လဲလို့ရတာလေအလိုချင်တဲ့မှာဘယ်သူလိုချင်မှာတော့အဆက်ကွက်ကျူနေမှာဆိုလို့ကိုရင်းလာလဲသေလာတာအဝတ်စားလဲကောင်းကောင်းဝတ်လာတာပဲလေအဆက်ကွက်မှာမကြောက်ရင်ဖြစ်လို့လာမှာပေါ့လို့ဒါပေမဲ့ညူမှာလေကရုဏာအာနေတယ်ပြီးတော့ဥပဒနာအာနေဥပဒနာဘာကြည့်ပြီးလဲဆိုရင် cause အကြောင်းကိုကြည့်ဘာကြောက်ဖြစ်အခုကြည့်အထက်တက်သောလေးဆိုလေအန္တာလေဘယ်တော့ဒီအန္တာပြင်းလဲဆိုရင်ကာမှုတဲ့ပုံစံတွေသိဖို့ပါလေအထက်မှာရှိတဲ့အစာကိုလေအပေါ်ထိတွန်းတင်ပေးတာအဲ့ဒါအန္တယ်ခေါ်တာအာအရာထွက်လာတာမဟုတ်ဘူးအဲ့ဒါဝါယောကတွန်းထုတ်လိုက်တာအဲ့တော့ဒီပြင်းထန်တာတော့အဲ့ဒါလည်းပဲလေပဲပေါ့ဒါပေမဲ့အဲ့ဒါလေလို့ပြင်လို့မထင်ဘူးသူများတော့မသိဘူးကျန်တော့အန်လို့ရတယ်။ဒါပေမဲ့အန်တဲ့လူကမီလို့မရဘူး။သူ့ရဲ့အဖို့ဖြစ်သွားတာ။သူ့နဲ့ကိုယ်နဲ့နှစ်ယောက်ဖြစ်သွားတာ။အစားသူ့ပြောင်းတဲ့အန်တာလေ။သူ့သွားကြည့်လိုက်မှကိုယ်ကသူ့အဖို့ဖြစ်သွားတာအန်။ဒါကြောင့်မတော်တမ်းမလို့ပေါ့နော်။တချို့ကြတော့ပြောတာပေါ့နှလုံးမကောင်းဘူး။ဘယ်လိုပဲပြောပြောသူကအနက်ပါပါတာကို။ယုံတော့မယုံနဲ့ဗျာ။အစားတော့အတူတူစားခဲ့တာပါပဲ။ဒါအယူလေ။အဲဝယ်စားတဲ့ဆန်စည်းကြီးပေးစားတာပေါ့နော်သူချက်ကိုတိုင်းမညူကြည့်ပြီးတူတူမှာခဲ့တဲ့အစားတခုပါပဲဒါပေမဲ့လေဝါယော့ဒတ်ရဲ့တွန်းအားနဲ့အပေါ်ထွက်လာတဲ့ခါမှာယူနိုက်တာအန်လူပေါ့နော်ဒါကြောင့်လူရီယာလေသူတို့ကိုအတရားချတူတူစားတဲ့အစားတခုကိုသူစီကပေါက်ပြန်လာတဲ့ခါမှာယွန်စရာလို့မြင်တာကိုယ့်ရဲ့စရာဘယ်လောက်ထိနားလဲဖို့လိုအပ်သေးတယ်ဆိုတာပြပေးတာပါပဲ။ဒါဆိုရှင်ပြားရေသူအန်တဲ့အချိန်မှာဒီကလက်နဲ့သွားခံပါလား။အဲ့လိုလေအဆုံးမရဘူး။ဘာကြောင့်ဖြစ်တယ်ဆိုတာသိပေးဖို့အဲ့ဆိုသူအကူညီလို့လည်းရတယ်။သူအပြစ်မမြင်မဲ့နဲ့မလဲပေးလို့လည်းရတယ်ပေါ့နော်။အဲကြောင့်ဟွာရော့မှာပရမဆုအထက်သို့တက်သောလေအထက်သို့တက်သောလေရှင်အောက်သို့ဆင်းသောလေလည်းရှိမှာပေါ့။အောက်သို့ဆင်းတော့ဒီဒါလည်းပဲသိပြီးသားပါအောက်ကိုဆင်းနေလေဆိုတာတခါကျရင်အောက်အခက်တယ်ထက်တာဝိုးဗျာအတန်းရထွက်လာတာမျိုးမင်းတို့ကလေရမ်းလိုက်တာဆိုတာခက်တော့ခက်သားဗျာဥစ္စာတို့မှာမာနအခက်သေးပေါ့နော်ဒါကြောင့်ဘုပ္ပနာရှိတာတခြားမဟုတ်ဘူးဗျာဒီခိရိသာကိုနားလည်အောင်ပါပဲဒီဝါရော့ရဲ့သဘောနားမလည်ဘူးဆိုရင်မာနလာတာဟိုမာနအထင်နဲ့သိတတ်တယ်အထင်နဲ့ကြည့်တတ်တယ်ဆိုပါစို့ဗျာအောက်သို့ဆင်းတော့လေဆိုတာလေးလေးတဲ့ပြောတာပါပဲလေးလေးတာပြောတာလေဒါပေမဲ့ဆင်းရဲသားနဲ့တထေသားကွာသွားတာဆင်းရဲသားတရားအောက်သို့သက်တော့လေလေးကအောက်ကိုထိုးချလိုက်တဲ့အခါမှာလေးလေးတာပဲလေအဲ့ဒါကိုဒီကောင်မိုက်ရိုင်းတာလူမှန်းမသိသူမှန်းမသိဘယ်သူမှမရင်ချင်ပါနဲ့တော့ဒါဆင်းရဲရင်မာနကနှိပ်ချတာချမ်းသာခြင်းမာနအမလေးဒီကလေးလေးတော်တော်ကျမ်းမာရေးကောင်းတာပဲတချို့တဘာဝနဲ့ကြည့်မယ်ဆိုရင်ဒါဝါရော့တရဲ့ဖောက်ပြန်မှုကြောင့်ကျုံရတာဒါပေမဲ့အဲ့ဒီဝါရော့ရဲ့ဖောက်ပြန်မှုမရှိတဲ့အစဉ်ကမပြေဘူးဒါကျမ်းမာရေးချစ်တတ်တာကိုဒါပေမဲ့လာတာကကြည့်အောင်မာနစားမာနလာတာနဲ့ကျော်ဒေါသတွေလိုက်လာတာဒီကောင်လူဘဝဝါတာလူကြတဲ့မှာဘာညာကူအာအဲ့ဒါကြည့်သွားပြီဦးစွန်းလုံးမလေးဘုပ္ပတနာတိတ်နေတဲ့ပြေဓမ္မဝိဟာရတရားနေတယ်ဝိပဿနာကြီးပဲအားထုတ်နေတယ်ဗျာဓမ္မဝိဟာရတရားလေးလည်းသိချင်းပြရတယ်ဗျာဝိပဿနာပြောပြီးသားကိုခန္ဓာကိုကြည့်တာကရုဏာမုဒိတာဥပ္ပခါဆိုတာကမေတ္တာကရုဏာမုဒိတာဥပ္ပခါဆိုတဲ့အကြောင်းကြည့်ပြတာပေါ့နော်ပြီးတော့ဥပြင်းမှာတည်တဲ့လေဥအပြင်းမှာအပြင်း၌တည်တော့ဒီဘုရားနဘိုင်ထဲမှာဥထဲမှာရှိတဲ့လေရှိတယ်ဥပြင်းမှာရှိတဲ့လေရှိတယ်ဝီကွက်ကွက်ဝီကွက်ကညီနေရလေအဲ့ဒါကဥထဲမှာမဟုတ်ဘူးဒါမှပြောရင်ဘိုင်ထဲကပေါ့နော်ဘိုင်ထဲကဥထဲကမဟုတ်ဘူးဥရဲ့အပြင်းမှာတည်တဲ့လေအဲ့ဒီလေကရင်းထမ်းပြီးဆိုရင်
คุณอาบอกแค่เดโพทูเทกาโดบ่เนาะไปกูพอพี่รออูบาแกนทุ่งနိုင်တယ်ဆိုရင်ရှိတယ်အဲ့လီပြင်လာရင်ဒါဥပြင်မှာရှိတယ်လေပိုက်စားတဲ့အခါမှာဂွီကွာဂွီကွာအထက်မှာဒီနေတာပေါ့နော်ဘယ်သူမှမြည်ခိုင်းလို့လဲဘယ်သူမှမြည်ခိုင်းတာမဟုတ်ဘူးဒါဝါရော့တိုင်ရဲ့သဘောပေါ့နော်ပြီးတော့ဥထက်မှာဒီတဲ့လေဥအထက်နိုင်ဒီတော့ဒီကံရဲ့ချင်းချုံမှုပဲပြောရမှာပေါ့နော်ဥလေးတွေရဲ့ကြီးလိုက်ပြီဆိုရင်တိတိလေးတွေညာအပြင်ထွက်လာရင်ကြီးမရှိဘူးနော်ဟောင်းပွားဆိုထိန်းထားတာတော်တော်လေးစနစ်ကျတယ်ပြောရမှာပေါ့ပရူအဘော်ဒီဇောဝါရောခေါ်တယ်ဒလီဘာနဲ့ထိန်းထားဖြစ်တဲ့အတွက်လေရှိတော့သူကဖောင်းဖောင်းလေးနေတာပဲဒါပေမဲ့ပရူအာကောင်းတယ်ပြီးတော့တေဇောအဘော်အကောင်းတယ်ဆိုထိန်းထားတော့ဥကအကြီးဖြစ်မှာတော့အပြင်ထွက်လာရင်အရာတော့မထိန်းနိုင်တော့ဘူးပေါက်ပြန်သွားတာပေါ့နော်အူထက်မှာတည်တဲ့လေးတဲ့ပြီးတော့အင်္ဂါကြီးငယ်လို့သွားတော့လေးအင်္ဂါကြီးငယ်တို့သွားတော့လေးအဲ့ဒါတခြားမတွေ့နဲ့ဥစ္စာလက်တွေခြေတွေလှုပ်လို့ရတာတခြားလာတာမဟုတ်ဘူးတရားဟာဒီလိုလှုပ်တာလေဒါအင်္ဂါကြီးငယ်ပဲလေခန္ဓာကိုယ်တစ်ခုလုံးနဲ့ယူလို့ရတယ်လေဖြတ်เนาะလေဖြတ်တယ်လို့ချာပြောတာမဟုတ်ဘူးလေအလုံးလုံးတော့လေကမိဖြတ်တယ်လို့ပေါ့เนาะမိဖြတ်တယ်ကိုနာမိရဖြတ်သွားတာမဟုတ်ဘူးမိဖြတ်ချလိုက်တာမိမလာတော့ဒီတိုင်းပဲလေဖြတ်တယ်ဆိုတာလေကကိုနာဖြတ်သွားတာမဟုတ်ဘူးအဲ့ဒီနေရာကိုလေမပေးတော့တာလက်ဆိုရင်ဖြတ်သွားတာလှုပ်လို့နေရာတော့တချို့တဲ့တချမ်းကြောက်ကြညာမိမပဲဆိုတာမသိပါဘူးသူဖြတ်တတ်တာလေဖြတ်တတ်တာပြောတာတချို့တကယ်လုံးဖြတ်တာမျိုးပေါ့နော်ကြောက်စရာအဲ့ဒါတွေတခြားလာတာမဟုတ်ဘူးနော်ဘာရောတိုင်းကလာတာဒါကြောင့်မို့ဓာတ်ကြီးလေးပါတတ်လို့ဘာမှမသိတာပဲတခြားတတ်တာမဟုတ်ဘူးနာကကိုတတ်တာမဟုတ်ဘူးကျုပ်ကကိုတတ်ပြတာအခုကြီးအင်္ဂါကြီးငယ်ဆိုသွားတော့လေအခုဒီမင်းငယ်ဆိုရင်ကျမ်းမာတာပြေးတာလောတာအဲ့ဒီဟာအားလုံးကတော့အားခေါ်တာပေါ့နော် push လုပ်တာပေါ့အဲ့ဒါအားလုံးကနေတဲ့ပေါ့ဒါဝါရော့တာပဲဒါဆိုလူတယောက်ပြီးတယ်လူတယောက်ပြီးတယ်ဥစ္စာမမြင်တော့ဘူးလေလေးတွန်းနေတာဟောသွားတာလာတာလှုပ်တာရှားတာဆိုတဲ့ဒီတိုင်းပဲလေးကြောင်းလှုပ်ရှားနေတာဘာမှလည်းငါဘာမှလည်းသူဘာမှလည်းယောက်ျားဘာမှလည်းမိန်းမမရှိတော့ဘူးအမြင်ကတားကျယ်သွားတယ်အမြင်ကျင့်တော့မရဘူးဒီမှသူတခြားလူအပြည့်ကျင်တာပေါ့ပြီးတော့နောက်ထပ်လာတယ်really ထွက်ဒီဒါအလုံးအဝါရောပဲဒါကြောင့်မို့ဦးဇင်းကဝင်တာထွက်တာကိုဝါရောတက်လို့ပြောတယ်အခုကြည့်လားတကယ်တကယ်ဝိပဿနာရှုတဲ့အခါမှာဝါရောနေနဲ့မြင်ဖို့အတွက်ပေါ့နော်ရှင်းစရာကြိုးစားပြီးတော့ဖတ်ပေးကြည့်ပေါ့နော်အထက်တို့တက်တော့လေးဒါပုံစံပြပြီသားပြီးတော့အောက်တို့ဆင်းတော့လေးပုံစံပြရတာမရှိပါဘူးခုနားလဲပေါ့နော်ဒါတော့နားလဲပေါ့ပြီးတော့ဥပင်မှာတည်တဲ့လေဒါလည်းဥစဉ်ပြပြရမရှိဘူးဒါပေမဲ့ဂွီဂူကမိတာလေးလို့ပြောပြပါတယ်ပြီးအိုထဲမှာတည်တဲ့လေဒါလည်းဥစဉ်ပြလို့မရဘူးပေါ့နော်အင်္ဂါကြီးငယ်တို့သွားတော့လေဥစဉ်ပုံမှန်ပြလို့ရတာပေါ့ဝင်လေထွက်လေရတော့ကိုယ်ကိုယ်တိုင်ရှူရှိုက်နေတာပဲလေအဲ့ဒါအားလုံးကရုပ်တွေပဲဒါဝါယောဓာတ်ရဲ့သဘောတရားပေါ့နော်ဒါလေးကိုစိတ်ထဲမှာစွတ်စွတ်မြင်မြင်ပေါ့နော်ထူးဆန်းလာတာဗျာကမ္မဘုံသားမို့လို့လည်းမသိဘူးကမ္မအာယုံမဆွဲတာဓမ္မအာယုံမဆွဲဘူးကမ္မအာယုံဆိုရင်လေဘလို့ဆွဲမှန်းကိုမသိဘူးတချို့ပြောတယ်မသိချစ်လိုက်တာအဲ့ဒီမူရာလေးကိုချစ်တာဆွဲတာပေါ့လေအပေကြမဲ့အရာဆိုရင်တော်တော်လေးကိုဆွဲတယ်ဥပါဒံပေါ့နော်သူကတဏှာပြည့်စရာဥပါဒံဟုတ်တယ်ဗျာသူအကုသိုလ်မို့လို့သာဆွဲတာလေကုသိုလ်ဆိုရင်တဏှာမဆွဲဘူးအဲ့ဆိုတဏ္ဍမဆွဲဥပါဒါလည်းမဆွဲဘူးကြောက်စရာဗျာကုသိုလ်ထဲမှာအဆွဲနေဆုံးဥပဒနာကုသိုလ်ပဲဒါနကုသိုလ်ဆွဲတယ်လောက်ကြတယ်ပြီးရင်မေ့ဘူးဘာဘာတိဖြစ်လဲဆိုရင်စာကနုတတိတိဖြစ်တာသီလကုသိုလ်ဆွဲတယ်မမေ့ဘူးသီလနုတတိတိဖြစ်တယ်အဲ့ဒါခြေခံပြီးဥပဒနာရှင်တော့ပေါ်တက်သွားတာပေါ့ဒါဆိုဝိပဒနာနုတတိရဲ့မရှိဘူးဥပဒနာမဆွဲဘူး
كان ما شيء جونا سوغو مسوغو فبيلو دو سوغو ده ما دام بو دي بو ده ما دام ارا لي بو نال تا بو بو ده بو بدنا لو سوغو ده مو هو بو اسوي تشو بو ده ما دام بو فبيلو مسوغا با لي سين ذا سيان بو دي يوم لي دي دا نه دين لون لون لي كيسا او بيا ما سوي ده لو سوي بي سو كده او با دان مش تو ما او بيا نو اجا مسوغا ما سان با بو هو اذن لو سوي بي سين اي كاما ايون دي ولو سوي مان جو مدي لاون سوي را بيا تخاجاين لي ادي ايون بو كو ما جاي بو بول ما بو جين بو كو سي ده ما لا مشي سي جين بو دا بيم لي تو شي ني دا ميو ني جو لو لا بيا مي مي كان بي بي بو جا كان بي بي بو بيا انا جا اندريا تاورا تي لا ني مي جا نان سا تي ادي ايون ني نبت تاي بيو مسو ما لو كيا نا အဲ့ဒီကလေးကမစွဲတဲ့အရာတကူတကယ်တကယ်တရားမှတ်တတ်ကြပါဘာဘီကူများစွဲဟောတယ်တော့ဒါဆိုရင်ဓမ္မအယုံစွဲတာတခုမှမရှိဘူးဆိုရင်ဓမ္မအယုံကထင်းနဲ့လင်းနဲ့ပေါ်နေတာပေါ့လို့ဓမ္မအယုံတွေရဲ့ပုံနှံမှုကြောင့်ဥစဉ်တော့ဓမ္မအယုံမမြင်တာကျုပ်ယုံမနဲ့မသိနန်းနမနဲ့မသိဖြစ်နေတာအဲ့ဒါကြောင့်ရှော့ပါလို့ပြောတာရှော့ပြရတယ်ဗျအထူးအပြင်ပေါ့နော်တရားလိုခြင်းတကယ်ကိုလိုခြင်းတဲ့ပုဂ္ဂိုလ်တွေပြီးတော့တရားလိုခြင်းခြင်းမလိုခြင်းခြင်းအသက်ကြီးလာတဲ့ပုဂ္ဂိုလ်တွေသေခါနီးလို့ပြောမှာပေါ့နော်တချို့ပြောမှာရှင်မြတ်ကသေခါနီးမဟုတ်လားပါမန်ရာကြည့်ရင်ပေါ့နော်မျက်စိကလည်းပုံလာတယ်နားကလည်းထိုင်လာတယ်ခါကလည်းကန်းလာတယ်ဆိုတော့ပုဂ္ဂိုလ်တွေကဘာပဲပြောပြောသူများနဲ့ဆိုင်သူများနဲ့ဆိုင်ပြောတာပေါ့ငယ်တဲ့ပုဂ္ဂိုလ်တွေသေသွားနိုင်တာပါပဲတချို့အမလေးအသက်ကြီးမှသိတာမဟုတ်ပါဘူးကွာငယ်တယ်လို့သိတာပါပဲအဲ့လိုသွားပြောနေရင်တော့စိတ်ချသူရဲ့ဉာဏ်ထဲမှာဒီပေါင်းနေရပါမှမရှိဘူးဒါကြောင့်ကိုယ့်ကိုယ်ရမိုင်းလုပ်ရမယ်ငါအသက်ကြီးလာပြီရှင်းမရရတော်တော်များရှိရမှာဦးဇင်တို့လေအသက်ကြီးလာတာနဲ့အမြန်မှတ်တာတော်တော်များလာတယ်ဗျာမှတ်တာတော်တော်များလာတော့ဒါရှုပ်ထွေးသွားတယ်ထင်တာပေါ့ဟုတ်ဘူးနော်နာစရာပါစရာကိုတည်တံပွဲပြီးမှတ်ထားတာကြံနာစရာတွေးပါစရာတွေးတမ်းမှန်မိတာမျိုးမနာမတာလေးတွေကဘုဒ္ဓဝါဒနဲ့ပျောက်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 သွားတာဒါပေမဲ့ဗျာအဲ့ဒီမနာမတာလေးတွေတောင်မှလေတရားမှတ်ရင်သာသနာနာလေးပေါ်လာတတ်တယ်အာယုံကလေအဲ့ဒါကြောင့်ကိုကမှတ်တဲ့ခါမှာထင်ရှားရှားလေးမှတ်လို့ရအောင်ပေါ့နော်ဟုတ်ပြီဒါကတော့ဥစဉ်တို့ရုပ်ကိုမှတ်မဲ့ယောဂီတယောက်အနေနဲ့ရုပ်ကိုပထဝီအဘောတေဇောဝါယောပုံစံနဲ့မြင်အောင်ကြည့်ခိုင်းတာပေါ့နော်ဒါတင်မကဘူးဥစဉ်တို့နားထဲမှာရင်နေတဲ့ဟာခန္ဓာ၅ပါးဆိုတာရှိတယ်အဲ့ဒီခန္ဓာ၅ပါးလေးကိုလည်းပဲဒါကရုပ်ပဲဒါကနာမ်ပဲဆိုတာကိုနည်းနည်းလေးအကျဉ်းစားလေးသိအောင်လုပ်ထားသေးတယ်ဗျာခုနကပထဝီအဘောတေဇောဝါယောဆိုတာကတော့ဗျာရုပ်စစ်စစ်ကြီးတွေပေါ့လေကျွန်တော်လည်းစပါတယ်မှာထင်ရှားတော့တဲ့ရုပ်တွေကိုသူကလွယ်လွယ်ကူကူနဲ့မြင်ပြပေးတာပေါ့နော်အခုတော့ယုံ28ပါးစလုံးကိုပေါင်းပေါင်းပြီးတော့မြင်တတ်တဲ့အချင်းတွေသူကလုပ်ပေးမှာဟုတ်ပြီနော်အဲ့ဒါဆိုရင်ခန္ဓာ၅ပါးပဲဆိုကြပါစို့ခန္ဓာ၅ပါးခန္ဓာ၅ပါးဆိုပေမဲ့ဥစ္စာတမောစီဘက်မှာသင်ခဲ့ခုတယ်နော်ခန္ဓာရဲ့ဥပါဒနဲ့ခန္ဓာရဲ့ခန္ဓာကိုတရားမှတ်လို့မရဘူးဥပါဒနဲ့ခန္ဓာမှတရားမှတ်လို့ရတာဆွဲလန်းစရာမာခန္ဓာမှန်စွာရှု၍ဖြစ်သည်တဲ့ဝိပဒနာဟူသည်မှာဘယ်ဟာရှု၍ဖြစ်သည်တဲ့ဟာဒီဆရာတော်ကြီးစီပစ်ထားတာလေခန္ဓာဉာဏ်ရောက်တရားကိုရှုပြီးတော့တဏှာကင်းကျင်တဲ့ပုဂ္ဂိုလ်တရားဥပဒနာရှုတယ်ဆိုတာဘာကြည့်ပြီးရှုတာလေတဲ့အဲကြောင့်ဆွဲလန်းစရာမာခန္ဓာမာခန္ဓာပေါ့ဘူးနော်မာခန္ဓာငါမှာပဲခန္ဓာပေါ့ဘူးတခြားပုဂ္ဂိုလ်မှာလည်းရှိတဲ့ခန္ဓာပါတယ်အဲကြောင့်ဆွေလန်းစရာမာခန္ဓာမှန်စွာရှု၍ဖြစ်သည်အဲ့ဒါဥပါဒာနဲ့ခန္ဓာခန္ဓာတိုင်းကိုဆွဲတာပါဟုတ်တာဗျာကိုဆွဲတဲ့ခန္ဓာပဲဆွဲတာပေါ့ဒါပေမဲ့ဆွဲတဲ့ခန္ဓာကြည့်လိုက်တဲ့အခါမှာခန္ဓာ၅ပါးဖြစ်နေတာမျိုးအဲဆိုရင်အကျဉ်းသားမှတ်မယ်ယောအစံရှပါယောနစ်ဆေရှပါရုပ်ကိုစလို့ဉာဏ်ထဲမှာထက်ထားမှာပါတော့မတိတတ်တဲ့သက်ပေါ့ရုပ်ကဘတော်မှမတိတတ်ဘူးခံစားမှုလည်းမရှိဘူးမှတ်သားမှုလည်းမရှိဘူးပြောင်းလဲမှုလည်းမရှိဘူးပြောင်းလဲမှုမရှိဘူးလို့ပြောတဲ့အခါမှာသ
تين هر ایک کھانا لے کو جی بھی بیو رہا نو ہاؤ نوان دا تب بارے سوئی بھی تب بارے اری ہاؤ نوان دا سوئی بھی رہا جی بھی رہا شمیہ پیان لے با دے سو دے سگا رو اللہ میں بیو نے بو نو تی مکہ بانے جو بھی دا کو کٹت نو جو پاپیانے دے دا بو ارہا پاپیانے دے دا بو سورا سا دینے کھاما لڑو کو پھن بھی آن بیو رہا با لیکن اگر بندنا شو دے کھاما ဟုတ်ပြန်တာ တွေ့ ရင်မှာ တွေ့ မှာကို ပြန် ဒါမဲ့ တိတက်တာ နဲ့ မတိတက်တာ နှစ်ခု ပဲ ရှိ အဲ့ဒါဆိုရင် ယုတ် 28 ပါး ကို ရူပက် ခန္ဓာ ရူပက် ခန္ဓာ တို့ရော မတိတက်တဲ့ တဘော လုံးဝ တိတက်မှု မရှိဘူး ဥပမာ ဆိုပါဆို ပထဝီကြီး မာကျန် လေး ပြော ချက်ပေါ် မာရာကျန်တာ ပြောတာ ချောတာ ကိုယ်က လည်း သိရတာ သူက ကိုယ် သိတာ မဟုတ် ဘူး ရှင်းရှင်း လေး နော် ဒီတိုင်းပဲ อ่าบ่อยู่ซี้ดาอู้เลยหลุดเปียวมาเซชุยแน่ตัวกูตีดาหมอบกูเนาะไม่ติหลุหลุจ้าเราดูจ่าละบ่บลาวเช็ดเสร็จกองเนี่ยติชิอยู่ตัวอ่ะตู้ตาตีดาแค่มั้ยสวยตู้ตาอติชิมั้ยสวยหลุจ้าเราดูพั่วเสร็จจ้องไม่ชิอูลิตู้ไม่ตีดาหลุบ่อะจ่ากูอ่ะตีดาเนี่ยอ่ะอะจ่ากูอ่ะตากูอหลุไล่เนี่ยตู้อ่ะกูหลุไม่ไล่กูชินๆเลยเอ้อล่ะจ้าวอู้เลยอ่ำมั่นไม่ใช่ดาซ้านดอกไม่ซ้านกู အဲ့ရှက်ကွဲတာလည်းမဆန်ဘူးဒုက္ခရောက်တာလည်းမဆန်ဘူးကိုယ့်ကိုဒုက္ခပေးတဲ့ပုဂ္ဂိုလ်တရားကိုအရှင်းသခင်ကိုကိုယ်ဝင်နေတာဘူးဗျာတကယ်တကယ်ကြည့်ကြည့်လားကိုယ်ကိုလေကောင်းကျိုးတစ်ခုမှမပေးဘူးတခြားဘာမှကြည့်နိုင်ရုပ်ပဲကြည့်လားကိုကတော့သူ့ကိုပေးနေရတာသူကကိုယ်ပေးတာအကောင်ကြည့်လားပထဝီနဲ့ကြည့်မလားဘယ်သူမှသူချောကျင်တာပေါ့ထွက်လာတာကြည့်ရတယ်ဘယ်သူမှသူညံ့ကျင်တာပေါ့ ရှင်းလားအမားကြီးလေအစင်မပြေဘူးအသားလေးကစဟိုအသားလေးကချောနေတာပဲသူများမြင်မှာပေါ့နော်ဖြစ်စီပြင်တာပေါ့တောင်သူကကြမ်းနေတာလေကြည့်အောင်ဘယ်လောက်ထိလဲလို့ဒီနေ့ပဲဒီခန္ဓာကိုယ်ကလေချွေးမထွက်ခြင်းဘူးကျင်းနိုင်မယ်စံပေါ့လူကြတဲ့သွားတဲ့ခါမှာတော့အရှက်ကွဲတာမျိုးချွေးတလုံးလုံးနဲ့ညာလူကြတဲ့မှာစီဝေးလုံးနေမှချင်းချီလို့ဆင်းမပြေဘူးဗျာအရှက်ကွဲတာမျိုး ကတည်းမကဘူးအေးလေးပဲပြီးတော့နှစ်တက်ရှိခုနဲ့လောရတာအဲ့ဒါကြက်ကြလာတာလေမကြနိုင်ပြောလို့မရသူအကြမှာပဲဘာဖြစ်လို့အသိမရှိဘူးရှင်းရှင်းလေးအသိမရှိလို့သူကြတာဒါကြောင့်အသိရှိတဲ့လူကအကူနဲ့လုံပေးနေရတာအဲ့ဒါကိုသူကရုပ်ခေါ်တယ်တိတက်တဲ့သဘောမရှိဘူးတဲ့လုံးဝမတိတက်ဘူးနော်အဲ့ဒါကြောင့်အသက်ကြီးလာပြီဆိုရင် ခေရတဲ့ရခက်တာတွေအများကြီးကျုံလာပေါ့နော်ဆယ်တော်တွေပြောတာကိုကြားပြီးတော့ကိုလည်းတော်တော်တတိထားရတာပေါ့နော်အခုတော့ဘဝရောက်တာလည်းအားကောင်းနေတာဖြစ်တဲ့အတွက်ပထဝီကလည်းလိုက်နေတာဖြစ်တဲ့အတွက်မာရာလေးတာကျန်တာစသဖြင့်ပေါ့နော်လေးတာပေါ်တာကိုမှရှိနေသေးတော်လေသူကြတဲ့ဆုံးသာသွားလဲဆင်ပြေသေးတယ်ဆယ်တော်တွေပြောတဲ့အခါမှာတို့ဘဝဆုံးသာမပါလို့လည်းအပြစ်မမြင်ပါနဲ့ဆုံးသာမလာလို့လည်းတို့ဘဝအပြစ
ဟောဇုံးကန်လိုက်ပါပြီလေလက်ကလေးသွားပြီဝ
controlling your mind ပေါ့နော်ကိုယ်စိတ်ကိုထိန်းတာဒါမဲ့ဒီပဒနာကြတော့ understanding your life ဘဝဆိုတာဆိုတော့ယုံနဲ့နံပေါင်းတာကိုအဲ့ဒီယုံနဲ့ကိုနားလည်အောင်တော့တာဦးကြည့်ဘယ်လောက်ထိနားလည်ဖို့လိုအပ်လဲဆိုအဲ့ရနားမလည်လို့ဒီယုံနဲ့ပတ်သက်လို့ဆိုလိုချင်နေတာဒီဘက်ခန္ဓာကိုယ်မြင်ရတဲ့ယုတ်ကြည့်တယ်လေဒါကြောင့်မို့တော့ဘဝကြရင်လူချစ်လူနဲ့မြန်မာဖြစ်ချင်တယ်လေအာလူစင်းနဲ့ချော်ချော်လေးအာကျမ်းမာအသက်ရှိကျမ်းမာအသက်ရှိအားလုံးဒီလူဘက်ခန္ဓာကိုယ်ရတာပါပဲခုနပြောပြီလေဘလောက်ပဲအသက်ရှိတယ်ပြောပြောဒါကြောင့်မို့အသက်ရှိပါစေစုပေးတိုင်းပေါ့နော်အာဒါဆိုလို့မပြီးတော့ဘူးဒါသဘောပါကိစ္စမရှိဘူးအဲ့ဒီအသက်ရှိပါစေတချို့ကအသက်တရားကျော်ရှိပါသက်120ရှိပါစေပေါ့နော်အဲ့ဒါမြင်တိုင်းအမလီအသက်120ရှိပါစေလို့စုပြီးတဲ့အတိုင်းသာဥပ္ပံ120ရှိမယ်ဆိုရင်လက်တွေပဲသွားမယ်ဆိုရင်ကြံပြမှလေးကြည့်ပြီးတော့သွားလို့ရကံကောင်းလှိပ်ပြီးသွားမယ်ပုံစံရှိတယ်မနိုင်တော့ဘူးလေခန္ဓာကြီးကိုဘာဖြစ်လို့လဲသွားရောတက်ကထူးထူးထောင်ထောင်နဲ့ထူးထူးထောင်ထောင်လောပိနေဆိုသူမှရှိတော့ကြာတော့ဝါယောကရော့သွားရင်ပထဝီကဖြစ်ပြီးလေးသွားတာလေးတဲ့ခန္ဓာကိုဘလို့လို့ပြီးတော့မတင်လို့ရမှာလေ။ဒါကြောင့်မို့ဖာတဲ့ကမှဒီလိုထောက်ပြီးထားတာတခြားမဟုတ်ဘူး။နားလည်ပြီးဖို့။ဝါရောတွေရှော့နေပြီ။လူကြီးတွေကြည့်ပါလား။ဒါကြောင့်မို့ကုပေးပါ။အပြစ်မမြင်ပါနဲ့။ခဲတာကအဲ့လိုကုပေးတဲ့ဝါရောရော့နေတဲ့ပုပ်ပုပ်ပွားပွားကိုလေကုပေးတဲ့ပုပ်ကိုယ်တော်မှာမာနတစ်ခွက်သားနဲ့မကွန်ငန်းကထားနိုင်ပါလေ။အဲ့တော့ဆရာတော်ပြောတယ်ချွတ်ခန္ဓာလေးတို့တရားပြတာကွာတရားတွေလည်းတရားပြတာဒါပေမဲ့လေအမှန်လည်းမရှိပါဘူးခန္ဓာလောရကြွရဖြစ်တဲ့နိဗ္ဗာန်သွားပါတော့လို့ခန္ဓာပြတာလည်းချွတ်အဲ့ဒါမဟုတ်ဘူးသူကအာသင်ကြပါဦးဒါကြောင့်မို့လို့ကိုယ်ခန္ဓာကိုယ်တည်နေတဲ့ချိန်မှသိရအောင်ဘယ်သူမှတော့ပြီးမပြီးဘယ်သူမှတော့မပြောဘူး။အဲမသိမသားနဲ့သိနေတော့ကောင်းတယ်။ဒီနေ့တခါတယောက်လာတယ်ပေါ့နော်။တခါတယောက်လာတဲ့ခါမှာသူပြောပြတယ်။သူ့ပြည်လည်းရုပ်ပြည့်ဆုံးတယ်။အခုမုခဖြစ်တဲ့ချိန်ပေါ့နော်။အဲသူကတော့အဲ့နယ်ကတော့မဟုတ်ပါဘူး။မုခတော့မှပါတာမဟုတ်ဘူး။အဲ့မုခအတန်ကြောက်ပဲလူတွေကမထင်တာပေါ့နော်။ထွက်လည်သွားရင်လေ။သူကတော့ခေါ်မှာပေါ့နော်။ဒုံဒုံနဲ့နဲ့ခေါ်မှာပေါ့။ထားနိုင်တော့အဲ့မှာနေတဲ့အပါတယ်နောက်ဆုံးအဲ့ဖတ်တဲ့ယူကိုဖြည့်ဆည်းပြီးမှအထက်အလောင်းထုတ်သွားတာသိမင်းနေရတယ်ဒီမှာလူအသေးချင်ပါတော့တန်နေတာပါချင်ပြီသူမတင်နိုင်တော့ဘူးအောင်းကြောက်သွားတာခမားပြေးလာတယ်ဒါကြောင့်မို့ကိုယ်ခန္ဓာကိုယ်တည်နိုင်ပြီတော့လေဘယ်သူမှမသိပဲနဲ့သိရတာလည်းကောင်းတာမရှိဘူးမသိခင်ပြောလို့မရဘူးပြကိုယ်လည်းစိတ်ရလည်းမှန်တာမဟုတ်ဘူးဘေးနာလူရလေးရှင်ပြားရေးဘာညာခုတော့သူတို့ငိုနေတဲ့ကိုယ်ကအပိတ္တာဖြစ်ပြရမှာပေါ့ဆရာတော်တစ်ပါးရှိရဲ့တဲ့မာဒီတဲ့ကိစ္စနဲ့ပတ်သက်ပြီးဘယ်တကားမှဒုက္ခမရောက်ပါစေနဲ့ပေါင်းလိုက်တာအဲ့လိုမျိုးဖြစ်အောင်လည်းတော့ကျင့်အောင်ပေါ့နော်ตัวนี้ไม่กล้ามูลูกผู้ใส่แท้มาปอนเนาะนี่ตลอดนี่ไม่กล้ามูลทีนี้ต้องนี่ถั่วตัวตะแจงกองตบตัวนี่ด่าดิตะแจงกองเรามายูยูหมดกูฉုံยาแท้มาดูไม่มีในเนี่ยมาปอนเนาะไอ้มาตีไปสิรอคือเสียแล้วไม่รู้กล้ามปอนเนาะอันน่ะตีเนี่ยฮะคงเปี่ยงนี่เนี่ยเปี่ยงนี่เลยสู้ไล่ชาล่ะไปเสียไอ้กายรอดิเสียแล้วไม่ดีดีกูอ่ะอยู่ปอนเนาะရှင်များရေဘာဖြစ်လို့ပြန်ပြီးလောက်တာလဲသင်တို့ဒီကမပြီးကျင်လို့ပါကွယ်သင်ကျင်တရားဆိုတာတကယ်ကိုယ်တော်ပဲသိရတာလေဘယ်သူတွေဘယ်တော့ပဲအနာမှာရှိနေနေအယောက်တယောက်ပဲရှိတရားပဲတစ်ခေါက်ရှိတစ်ပေါက်မရှိတသိမ့်မရှိသင်တယောက်တည်းပဲသိရတာငါဘယ်သူမှဒုက္ခမပြီးကျင်ဘူးဒါကတော့စကားမှပြောတာပေါ့တော့တနည်းပြောရင်ငါလေဘယ်သူကြောင့်မှဒုက္ခရောက်ချင်တယ်။ငါဘယ်သူမှဒုက္ခမပေးခြင်းဘူးဆိုတဲ့စကားကဒုက္ခကင်းရင်ကင်းသွားမှာ။ကင်းဆိုရောဂါကောက်ပြောင်းနေပြောသွားမှာပေါ့နော်။အသက်ရှင်နေရှင်သွားမှာပေါ့။ဒါမဲ့ဘယ်သူကြောင့်မှငါဒုက္ခမရောက်ချင်ဘူး။အ
ကောင်းတာမကောင်းတဲ့ကြားထဲမှာပုံမှန်လေးဆိုပုံမှန်လေးပဲသိအဲ့လိုသွားတာကိုဗျအဲဦးဇင်းတို့ယောဂီတွေကအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးပဲပြောမှာပေါ့နော်အဲနောက်ဆိုဝိရဏပဲလာတာတော့အဲလောကီစေ80ပါးမှာရှင်းတယ်ဒီချက်မုံတော့လောကီပဲပြောတာလောကုတ္တရာမှာမရဘူးလောကုတ္တရာကိုကမရဘူး ਨੇ ဘယ်လိုမှမှန်မှာတော့ဟယ်လိုမရဘူးလောကီစေ80ပါးလောကီစေ80ပါးတော့ရမှာပေါ့ဗျာလောကုတ္တရာပဲလိုက်စီရှင်းပြလေ80ပါးမသိမှမသိတာလောလောလေးအေး1 2 3 4 6ပဲလိုက်တိစနေနေ့စရှိသော24 45 5စနေပေါင်း81အဲ့ဒါလုံးကြည့်တယ်လူတွေကအကုသိုလ်စိတ်ကိုမှတ်မှဒီဘက်မှာထင်တာအဲ့မကြည့်ဒီဘက်လိုမှာပါတယ်ဘယ်လိုလဲဒီဘက်လိုပါတယ်နိုင်ရမှာမကောင်းဘူးမကောင်းဘူးလို့ပြောတဲ့အခါဆိုတော့လက်ခံစားတာကြည့်မယ်ဆိုရင်အခုတော့ကြံစားမှုတော့သုံးတာပေါ့နော်ဒါဒေါသပေါ်တဲ့ဝိညာဉ်ပေါ့နော်ကြမ်းတဲ့ဝိညာဉ်ဒေါသပဲအခုတော့မှမဟုတ်တာလောဘလားအခုဒီပဲပီတိပေါ်တယ်ဆိုရလဲဝိတဝိစရာပီတိတို့အိုက်ကတာဒီမလီမလီဒီမလီဒီမလီရတယ်နှစ်ပတ်ငါးမှကြည်လိုက်ဥပ္ပခါအာသာသာရဏဝိညာဉ်ဒေဝမဆိုင်ကိုတုံးခဲ့ရပဲကိုလို့ကဘာလို့ဟုတ်လဲဝိညာဉ်သဘောတည်ဖို့ဆိုတော့ဥပ္ပခာလုံးဝမထင်ရှားဘူးလုံးဝမထင်ရှားလို့မသိဘူးဆိုတာမရဘူးမသိရင်သွားပဲနောက်အဲ့ဒါကြောင့်သူကလောကီစိတ်80ပါးနော်လောကီစိတ်80ပါးလို့ပြောကြတဲ့ကဘယ်စိတ်ထဲမှာရှိတဲ့အရာဖြစ်ဖြစ်ပေါ်တာနဲ့တည်ပဲပါစင်ချင်းမှမပေးနဲ့မလို့ချင်းဘူးမင်းစင်ကြင်ပေးဖို့တဲ့မင်းတရားမှတ်တာမဟုတ်ဘူးငါပေါ်တာမင်းသိဖို့တဲ့မင်းမှတ်တာဒါလူမဲ့စံကပြောတာပဲငါပေါ်တာပဲမှတ်မယ်ပို့ငါမှတ်တယ်မှတ်မရမရမရဘူးနော်လောကီစိတ်80ပါး night ရှင်တော့တုံမနှင်းရှင်တော့ရတယ်နင်းရှင်တော့ခုနာဒီခုနာခန္ဓာပေါ့ဟုတ်ပြီနော်အောက်တယ်လေစိတ်80ပါးဒါအချင်းပေါ့နော်အချင်းဆိုတာလောကီပဲပြောကြပါဆိုဗျာတကယ်တကယ်ကစိတ်122တပါးရှိတာဟုတ်122ပါးဆိုတော့ဝိညာဉ်ရှင်းတာပါပဲဒါပေမဲ့လောကီမှာရှိတဲ့ဝိညာဉ်ကိုပဲဆိုတော့ဥပဒနာမှတ်လို့ရတာကိုဗျာဟုတ်ပြီနော်အဲ့ဒီဝိညာဉ်ကဒုက္ခလည်းဖြစ်ပြင်းမယ်ဒုက္ခလည်းဖြစ်ပြင်းမယ်ဥပ္ပခါလည်းဖြစ်ပြင်းမယ်နောက်တစ်နည်းထပ်တဲ့တမနာသာလည်းဖြစ်ပြင်းမယ်ဒုမနာသာလည်းဖြစ်ပြင်းမယ်ဒုက္ခနဲ့ဒုက္ခကရှုံးမှာပေါ့ပါဥပက္ခနာမှာပေါ့။သောမနတာနဲ့ဒေါမနတာဥပက္ခာကနာမခန္ဓာပေါ့နာမပေါ့တယ်။တိုက်တဲ့နေရာမှာပေါ့ပြောပြသားနာမတော်မှာပေါ်တာသိရမှာလေ။ရုပ်မှာပေါ်တာသိတာကဒုက္ခနဲ့ဒုက္ခ။ဒါကြောင့်ဒုက္ခသာကိုကာယဝိညာဉ်ဒုက္ခသာကိုကာယဝိညာဉ်လို့သုံးတာကိုဒုက္ခသာကိုကာယဝိညာဉ်အဲ့ဒုက္ခသည်ခန္ဓာမှာရုပ်ခန္ဓာမှာပေါ်လို့သိလို့ဖြစ်လာတဲ့စိတ်ဒုက္ခတာကိုကာယဝိညာဉ်ယုတ်ခဏမှာကောင်းတာပေါ်လို့ទីလာတဲ့စိတ်လို့ပြောတာဟုတ်ဗျ။အဲယောဂီတို့မှတ်တဲ့ခါမှာအဓိကတွေးရတာကတော့ဝေဒနာလို့ပြောတဲ့ခါပေါ့နော်။ရုပ်မှန်တွေးတဲ့ဝေဒနာ။ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာ။သမဏတာနဲ့သမဏတာမဟုတ်သေးဘူး။ဒါကြောင့်မို့စေတံဥပဒနာနဲ့ကပြန်လိုက်ရတယ်။သာရကစေတံသာရောဒစေတံလောဘဖြင့်လောဘဖြစ်တယ်လို့ဒီလောဘဖြင့်မှာသမဏတာပါတယ်ဥပက္ခံတန်ကြည့်ပေါ့စိတ်ပန်းဟုတ်ဘာပေါ်ပေါ်သမဏတာလည်းဝိညာဉ်ပဲဥပက္ခလည်းဝိညာဉ်ပဲဒေါမနတာလည်းဝိညာဉ်ပဲအကုသိုလ်စနေပေါ်မှာကြည့်လိုက်ဝိညာဉ်ကင်းတဲ့အကုသိုလ်မရှိဘူးမောဟမှုစနေပါလဲဝိညာဉ်ဥပက္ခဝိညာဉ်လေးကန်ကြည့်သမဏတာနဲ့ဒေါမနတာပဲတိပါတယ်ဆိုတဲ့ပုံကိုတည်ရအောင်ဥပက္ခမတိဘူးဆိုရင်အကုသိုလ်ကဖြစ်နေမှမသိဖြစ်တာကိုဗျာကြည့်လေဥပက္ခသားကိုအုတ်ဒီဩဒိစာသားကိုအဲ့ဒါရအောင်လို့ကြည့်ဩဩဒိစာတို့ဝိသိကိစ္စတို့တိုင်ဥပက္ခာတွေလေဒါလည်းဝေဒနာပဲပေါ့ဝေဒနာကိနေချင်းသွားရှိကိုမရှိဘူးယောဂီတို့ရှိကိုမရှိဘူးဝေဒနာကိုမသိတဲ့ချင်းသာယောဂီတို့မှာရှိနေတာဒ
تاولا دي بيبا تانا بني نه شو دانو جوغو شو ني نانغو شو دا خانا غابا نه شو دا بو نو كان شو دا برما زون زلو روبا خانا يوما شيد ميا و تي او تشو زارا بو نو اي يوما شيد ميا و تي او تشو زاي نه نان كات لارا بو تي بي دا بو نو مبو با نه بي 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 جين تي دوا ما بو دا سوين ودنا تنيا جوين يين تين كار لك خانا تو تو نه စေတ္တရမှာ52ပါရှိတာကိုဝိညာဉ်တင်ညာထုတ်လိုက်ရင်50ကျန်နေတယ်အဲ့ဒီ50သင်္ခါရခန္ဓာသင်္ခါရခန္ဓာသူသဘောကြည့်လိုက်50ဆိုကြတဲ့ကတတ္တယုံကြည်မှုပေါ်ငါရတော့မယ်ယုံကြည်လိုက်ရင်ဘုရားကိုကြည်ညိုလိုက်ရင်ဒါလည်းသင်္ခါရခန္ဓာပဲအဲ့ဒါကြောင့်ဒီမှာသင်္ခါရသင်တယ်စေတမပေါ်လာတဲ့မြတ်ဘာခန္ဓာကိုသိနိုင်တာပေါ့အခုကြည့်လေစုပေါင်းစုမြတ်လူချင်းစိတ်ပေါ်လာတယ်ဒါစကားနေတဲ့စကားနေတဲ့လူချင်းစိတ်ပေါ်တာပါတကယ်တကယ်ကလူချင်းစိတ်ဆိုတာလူချင်းတာစိတ်မှမဟုတ်တာလူချင်းတာစိတ်သိတယ်အဲ့လိုလူချင်းတို့ဝန်တာရမှာသမဏတာတာကိုဒိဋ္ဌိကရဏအသင်္ခါရိကသမ္မတ်လူချင်းနာမလို့ဥပက္ခတာကိုဒိဋ္ဌိကရဏအသင်္ခါရိကနာမည်တော့ပေးတာကိုဒါစိတ်မှပြောတာလေဟုတ်တော့မလားဒါပေမဲ့လူလည်းပဲအမှန်ပေါ့ဖြစ်ချင်တာလေးပေါ်ရင်လိုချင်တာလေးပေါ်ရင်ပြုတ်ကြုတ်လို့မှတ်မှာတော့တခါညာဖြစ်ချင်တာတခါညာလိုချင်တာတန့်ကြည့်ဖြစ်ချင်တာကြတော့ဆိုလို့မှတ်မှာလိုချင်တာကြတော့မှတ်မှာတော့ဖြစ်ချင်တာကြတော့ဆန္ဒလေးလိုချင်တာလောဘဆန္ဒတာလောဘပါသင်္ခါရခန္ဓာပြောင်းလဲနေတယ်ဩတခါညာတရားမှိုင်းနဲ့တက်ကြွတာပေါ့နော်ဟာအကောင်းနေကောင်းလိုက်တာကောင်းလိုက်တော့ဆက်ရှုခြင်းလေယုံကြည်မှုအကောင်းလာလေသင်္ခါရခန္ဓာသဘောပဲကြိုးစားအားထုတ်တဲ့အခါမှာကြိုးစားမှုတွေတင်းတင်းရင်းရင်းဖြစ်လာတာလေသင်္ခါရခန္ဓာပဲအဲယောဂီတို့ကြာကြတော့မမှတ်ကြဘူးဝေဒနာလောက်ပဲခန္ဓာထင်ပုံပြတယ်မဟုတ်ရင်ချာဟုတ်တာဒါကြောင့်မို့ကြီး50ပေါ့နော်အားလုံး52ပါနော်ဝေဒနာသင်္ခါရထက်ပေါ့52ပါစေတသိက်52ပါကိုသိသိကြကြလေ့လာအဲစေတသိက်52ပါလွဲရင်စိတ်ပဲအဲ့တော့ဝိညာဉ်နဲ့ခန္ဓာဘာလဲဆိုတာပြောစရာမလိုနဲ့ပေါ်ပါတယ်စသည်52ပါးကိုသာကြည့်အောင်တော့သင်ညာတိသင်ရင်ခန္ဓာဝိညာဉ်တိဝိညာဉ်ခန္ဓာသင်ညာဝိညာဉ်လွဲရင်အာလုံးသည်သင်္ခါရခန္ဓာဒါစသည်ချက်ကစသည်မဟုတ်ရင်စိတ်ဝိညာဉ်နဲ့ခန္ဓာအဲ့ကြောင့်ဒီဝါလာမယ်လောကီစိတ်80ပါးလောကီစိတ်80ပါးပြောစရလိုတော့ဝိညာဉ်နဲ့ခန္ဓာသိတတ်တဲ့သဘောလေးပေါ့နော်ဝေညာနဲ့ခန္ဓာတန်သူသဘောလေးမှတ်မယ်ရုပ်ခန္ဓာဒီဖောက်ပြတ်တဲ့သဘောရှိတယ်ဒါပေမဲ့အဲ့ဖောက်ပြန်တဲ့အခါမှာလည်းသူကသိမှုမပါဘူးနော်လုံးဝသိတတ်တဲ့သဘောမရှိဘူးမသိတတ်တဲ့သဘောနဲ့သူ့သူဖြစ်ပြီးတော့ဖောက်ပြတ်တဲ့သဘောရှိတယ်ပြီးတော့တင်ညာကြတော့ဒီတဲ့တော့ပါလာပြောမှတ်တာဒါကောင်းတာပဲဒါမကောင်းဘူးဒါဖြူတာပဲဒါမဲတာပဲဒါနေတာပဲဒါပြတာပဲဒါကုဒါအကုဒါပဲအကုန်လိုက်မှတ်နေတာအားလုံးကသိဉာဏ်အဲ့လိုမှတ်တာဘာကြောင့်မှတ်တာလဲဝိညာဉ်ကြောင့်မှတ်တာအာဒါကောင်းတယ်ကောင်းတယ်လို့မှတ်မိတာကောင်းတာမို့လို့မှတ်မိတာမကောင်းတာမို့လို့ကိုမှတ်မိတာဝိညာဉ်နဲ့ရှင်တဲ့သိဉာဏ်ကောင်းတယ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 ်မှတ်မိတာမို့ကောင်းတာဆိုရင်ဝိညာဉ်ကောင်းတာကိုမှတ်မိရင်ပညာအဲဒီဝိညာဉ်ပညာလွှဲရင်သင်္ခါရခန္ဓာဒါကြောင့်မို့ဟာသာပြောပြောစေတနာပြောပြောစေတနာကောင်းလိုက်တာအော်လူချင်းစိတ်ပေါလာမယ်ပေးချင်းစိတ်ပေါလာမယ်ရှုချင်းစိတ်ပေါလာကြိုက်တာပေါ့ဝိညာဉ်မို့ပညာမို့ဘူးသင်္ခါရစိတ်ထဲမှာကြည့်မယ်အာဟုတုစိတ်အဲအာဟုတုစိတ်ဆိုတာအာဟုတုစိတ်တည်းရဖြစ်တာပါပဲအာဟုတုစိတ်အញ្ញဖြစ်တာနောက်ကတွန်းအားကြဖြစ်တာကိုဒါပေမဲ့လွယ်လွယ်ပဲပြောမယ်လိုချင်တဲ့ခါမှာပေါ့နော်လိုချင်တာဒါပေမဲ့ကျင့်တတ်မှုနဲ့လိုချင်စိတ်တွဲရင်အဲ့ဒါစိတ်ပဲပူသွားတာသမဏသားသားကိုဒီတိကရတန်ပြီးအာသင်္ခါရဖြစ်သွားတာနောက်သူကသကူတဲ့ဖြစ်တာမဟုတ်ဘူးနော်တန်ရုပ်စိတ်ရှင်စိတ်သိရှင်ဆိုတော့ပြောထားတာကိုစိတ်ရစိတ်နဲ့မကင်းစိတ်သိရစိတ်နဲ့မကင်းစိတ်သိရင်ပြစ်ပြီးစိတ်ကနောက်ကလိုက်တဲ့ခါမှာဆိုရင်တော့တံပြောကနီးစိတ်ကရင်ဖြစ်ပြီးစိတ်သေးကနောက်မှလိုက်မယ်ဆိုတော့သင်္ခါနီးဆိုပြီးတော့နီးသင်ခဲ့ပါလေစိတ်သေးပဲ
نوان لو تنين زالي تتي كابي تيري سوي اري كودو با تتلون لو تي تانا تي بومين دي سيسكا تي بيو تارا بي باقي لو ميادا رو تتي كابي تي شيني لو كو ميادا جاي ني ني لو مهو بو تاسي سنان جي بو تنين زالي دان دلو جو شيني ني دي قوان ني دي قوان ني دي قوان تتلون ني ني دي كو دي با اعلم ميا بو تتي لو بي ني جاي تلو ني لو يي بي ياما كودو ياما အဲ့ဒါကြောင့်အရင်တွဲကိုဘာဖြစ်လို့တန်ဖိုးထားကြလဲမပြောတတ်ဘူးပေါ့နော်မပြောတတ်ဘူးပဲပြောမှာပေါ့အရင်တွဲကအဓိကမဟုတ်ဘူးအရင်တွဲကအဓိကကွာလစ်တီနဲ့ကွန်တီတီတို့သူတို့ကိုလည်းတင်ဖို့တယ်ဒါပေမဲ့တကယ်တကယ်လိုင်လုပ်တဲ့အခါမှာအဲ့ကွာလစ်တီကွန်တီတီတို့မေ့ပြီးတော့ကွန်တီတီကိုအဓိကထင်တာတယ်ဟုတ်ပါဘူးတန်မှန်တဲ့နည်းနဲ့ရမ်းတာဖြစ်တော့တဲ့ပုံပေါ်ရှိတယ်တန်မှန်တဲ
ပေါ့နော်ဟောပြီးဦးဇင်းတို့မှတ်လိုက်တယ်မှတ်တဲ့အခါမှာဟောပြီးတတိကကတ်ပြီးတော့သမာဓိကဖြစ်ပြီဆိုတော့ဒါကိုယ့်ကိုယ်သိဆုံးပါပဲတစ်ထိုင်တစ်ထိုင်သုံးထိုင်အာဘယ်နဲ့ထိုင်ခံထိုင်စိတ်ကမလွင့်တော့နဲ့ညင်နေပြီဆိုရင်ကြောင်းတော့ရပြီကြောင်းတဲ့အခါမှာအတိမပြောင်းရတယ်ပညာမပြောင်းပြရတယ်အစကားဆိုရင်ဝင်နေထွက်တယ်လို့လိုက်မှတ်တာကိုဝင်နေထွက်တာပြည့်ညံ့နေသွားတာအဲ့ဒါကိုကဘယ်လိုဘယ်လိုလုပ်မလဲဆိုရင်တွန်းကန်လို့ရှာမှုတွန်းကန်လို့ရှာမှုတွန်းကန်လို့ရှာမှုကဝါရော့တိုင်ရဲ့အပါဝါပြုတ်ပြီးသားဝါရော့မှာဝင်လေထွက်လေလည်းပဲဝါရော့လို့ပြောထားတာကိုဗျာတွန်းကန်လို့ရှာမှုလေးရှိတယ်အဲ့ဒီတဘာဝဓာတုဝါဝဋ္ဌံပေါ့နော်ဓာတ်သဘောလေးပဲမြင်အောင်ကြည့်နာမည်တော့မကန်နဲ့တွန်းကန်တက်တဲ့သဘောလေးကိုပဲကြည့်လောဘမကြည့်နဲ့ဗျာယောဂီတို့ကအမှတ်တဲ့ကောင်ကမာတဲ့သဘောလေးထိတော့အထီဝါဝါမလုံးနဲ့အိုးထိတာကြတော့ဝါယောသဘောမဟုတ်တော့ဘူးပထူီဘက်ကိုလိုက်လာတာမတူဘူးဓာတ်ကလုံးဝကွာတယ်နော်ဒါကြောင့်ဓာတ်သဘော၄ခုကိုဖွဲ့ပြီးသင်တာဟာ၄ခုဆိုတော့တပြည့်နဲ့တီးဖို့မဟုတ်ဘူးကိုမှတ်တဲ့အထဲမှာပေါ့နော်အဓိကအာနာပါနကအဓိကဆိုရင်ပေါ့နော်အာနာပါနကသူကဝါယောဓာတ်အကောင်းတယ်ယောဂီတော့အဲ့လိုမဟုတ်ဘူးဝိညာဉ်ကဝါယောခိတာကဘက်တရီအေတာကဒေဆိုတော့ဓာတ်သုံးခုကိုထားတန်းစီမှတ်ချလိုက်တာဘာမို့လို့လဲချင်းချင်းဖန်ဖန်သူတို့ညာတော်ကောင်းစကိုယောဂိုသိသိတယ်ဆိုတခုချင်းတခုချင်းတခုချင်းသိသိတာပြောတာအဲ့တော့မှနာမရူပပရိစေတအခုဆိုရင်ယောဂိုသိစေရူပပရိစေတခေါ်တယ်ခွက်ချံစိတ်ပြပြီးတိသွားတာပြောတာသူတို့များညံကောင်းလိုက်တာအာဝင်လာတာကဝါယောထိသွားတာကပထဝီပူတာအေးတာကတေဇောအာသူတို့သုံးခုစလုံးရတာပြောကောင်းလိုက်တဲ့ညံလောဘမကြီးနဲ့ချင်ရှားရပေါ်တာကိုပဲသိတုံးကံနာမထင်ရှားဘူးလားမှတ်စရာမလိုဘူးထိတာမှန်ထိတာမထင်ရှားဘူးလားပူတာအေးတာမှန်ထင်ရှားတာကိုမန်လို့ပြောတာပေါ်စံမြောက်ကိုမှတ်ခိုင်းတာမဟုတ်ဘူးထင်ရှားစွာပေါ်ရဖို့မှတ်လို့ပြောတာလာမှာပါเนาะဒီနေ့တော့ဘုနောက်တစ်ခါပေါ့ရှင်ပြရည်ဥပ္ပန္နမရောက်နိုင်တော့ဒီအခုအသက်ငင်းနေပါပြီဒီလည်းရှိနေတာပါအသက်ငင်းအသေးမသေးစောင့်ကြည့်နေတော့ရှိသေးတယ်ဟုတ်တယ်အသက်ငင်းနေပါပြီတဲ့ဘုရားတို့ကြော်တက်သွားလို့မရလို့ကြော်တက်သွားလို့မရလို့မောင်းနေတဲ့ကားမှာမဟုတ်တာဘယ်လိုသွားကြော်တက်မှာတော့သိနေတဲ့ညံကိုဗျာနော်အဲ့ကြောင့်ဖြည်းဖြည်းချင်းသွားပေးမှာဟုတ်ပြီနော်အခုလိုမျိုးရုပ်နံဖွဲ့ချပိုင်းချပြီးတော့မှန်ရမယ်လို့ပြောတာရောထွေးပြီးသွားမှမှန်တယ်ရုပ်ကရုပ်ပဲနံကနံပဲအဲ့ဆိုရင်ရုပ်နဲ့နံကိုကိုယ်ကိုယ်ပြပြခြားခြားနာနာမသိပဲနဲ့ဒါရုပ်ပါဒါနံပဲဘယ်လိုသွားမှန်မှာတော့ယောဂီတော်တော်များများယုံနံမကွဲပဲနဲ့ယုံနံဟောခွဲနေကြတာပစိမပါပဲနဲ့တိတုံကွဲမယ်သူတို့ကဘာကောင်းလေးရှိပါတယ်သွားနေကြိုက်ခွဲတာလေကိုကလူလေဘာလို့တော့ခေါ်မှာသူသူတို့ကလည်းအဲ့လိုကိုခေါ်ဦးလေဘာလို့ခွဲမှာတော့အဲ့ဒါမျိုးထက်ခဲရကြီးရဲ့ခွဲမယ်ဆိုရင်ခွဲเสียရယူသွားရတယ်ခွဲเสียတော့ညံပေါ့နော်ပစိနဲ့ဒူတာခွဲစားရှိရမရဘူးခွဲဖို့အတွက်အားဆိုင်ရသေးတာကိုဝရိယကိုခွဲမယ်ပစ္စည်းနဲ့ခွဲမယ်ရထပ်လို့ကြောက်ဖို့အတွက်တတိယကာယသေးတာမျိုး
وكان